ဒီနေ့ဒကာကြီးဥဖျံမူကြည့်ပြီးတော့ပါရကြီးဉာဏ်သာမေကြီးရဘုန်းကြီးတွေကကြီးတွေကမကြီးနာမည်တွေသိမှပြီလားဟုတ်ဒကာကြီးဥဖျံနဲ့တော်စင်မိုးနဲ့နှစ်ယောက်ပဲမှာလို့စစ်တင်လူတွေကမမမင်းဆက်ကျင်းဒကာကြီးဥဖျံတွေကပါကြီးရတယ်ဆိုတော့မေးတော့တာကြီးကမေးဟမ်တော်ရင်လူတော်ရင်လူအဲဒါကြီးရင်တော်ရင်လူမြူးပြပြီးတော့မြူးသားရီသမီးရီကတော့အဲ့ဒါကြီးကလည်းနာမည်ကြီးများတယ်ဘုန်းကြီးမောင်းမြောက်မဟုတ်ဒါတွေတော့ဒီလောက်ပဲဒီလောက်ပဲမှတ်တယ်ဒါကဘယ်သိမ်းမိုးရင်းကတော့ဒီသိမ်းသေးတာပြီးတော့ဟမ်ဒီသိမ်းသေးဟမ်အဲဦးသိန်းကြီးဦးသိန်းကြီးဦးသိန်းကြီးတော့ကျင်းလို့ဘုရားလူတဲ့သိမမှန်းနေလို့ဒီလိုပဲဒကာဓမ္မတွေရှင်းချာချာတွေပါပဲလူသိမမှန်းပြီးဒီမှာသာသနာ့ဤတမလာတရားအထုံးနေတဲ့ယောဂီတွေလည်းခဏခဏလာနေတာပဲတချို့မမှန်းပြီးလို့ခဏခဏမေးရတယ်ဒီလိုပဲဟိုဒကာယူခင်တော့မော်လမြိုင်မှာဘုန်းကြီးနေတဲ့တောင်ဝိုင်းတိုက်ကျောင်းကဒကာယူကြီးမောင်သားတွေသမီးတွေဆိုတော့ကျောင်းတကာသားသမီးတွေဆိုတော့အနာရင်းချာတွေပဲဒါပဲမဲ့လို့ဒကာယူခင်နေလဲတွေ့ရနေတယ်မန်းဒကာကြီးကမန်းလေးပါတယ်ဘုန်းကြီးကမော်လမြိုင်မှာနေဟိုရန်ကုန်သားဒီနားမှာရန်ကုန်တစ်ခါရောက်လာတယ်အဲဒီကလည်းပဲတစ်ခါလားနှစ်ခါလားတွေ့တယ်နောက်လည်းပဲသားမန်းလေးပြန်ရောက်သွားအဲဒါတွေ့ကြုံနေတော်စင်မှုကလည်းတစ်ခါတစ်ခါမှတွေ့ပါတယ်သူလည်းသာမန်လည်းတော့မှတ်မိတော့မှတ်မိပြီတော်ရည်လို့ပြောတာ။ပြန်ပြုတယ်။ပါပဲဇမင်္ဂလာပြုမနေ့ပြင်ကကြတော့တခါအဲ့ဒါကပါလာပါတော့ရန်ဆောင်မှုကဒါဥပဒံမရကဆောင်မှုပါပဲဇမင်္ဂလာဥပဒံမရမင်္ဂလာအကြောင်းပြုပြီးတော့သံဃာတော်တွေကိုမောင်မြတ်တော်ဆွမ်းခဲ့ပဲဘောဇင်းနဲ့လူသားဆက်ကဒါနမင်္ဂလာသာသနာ့ဤတာထဲမှာတရားအားထုတ်ပြီးတော့နေတဲ့ယောဂီပုဂ္ဂိုလ်တွေအခုနေတဲ့ယောဂီပုဂ္ဂိုလ်တွေတော်တော်များတယ်။ဟုတ်ကယောဂီတဲ့သမားတွေကိုတရားကျော်ရှိတယ်လို့ပြောတယ်။တရားရည်တော်တော်များတယ်။သာသနာ့ဤတာထဲမှာတရားအားထုတ်နေတဲ့ယောဂီတွေဆိုတာအမြဲတမ်းစစ်ပါသီလာဆောက်တည်ပြီးတော့သီလာကတော့သူတည်းပြင်သင်ကျဲနေတယ်လို့ဆိုရမှာပါပဲလူအနေနဲ့စစ်ပါသီလာဆောက်တည်နေတော့အဲဒီတော့ဆောက်တည်ပြီးတော့နေရောညင်းမှာမပြမစဲတရားအားထုတ်နေတဲ့ယောဂီတွေဒါတွေလည်းပဲယူမှုစုရမ်းရတယ်အပြင်ကလည်းပဲမိတ်ဆွေတင်ကကလျာဏမိတ်တာဖြစ်တဲ့ပုဂ္ဂိုလ်တွေအိမ်မှာငကားပြုပြီးတော့ယူမှုစုရမ်းဘာဝိဇ္ဇမင်္ဂလာအရင်ခံပြီးတော့ဒါနမင်္ဂလာတွေပြုဒါတွေကကောင်းမြတ်သောမင်္ဂလာတွေပဲအကောင်းဆုံးမင်္ဂလာတွေပဲဆိုတာသောသောကတွေကပြည်ပြီးသားတွေပါပဲဒီကောင်းဆုံးမင်္ဂလာတွေပြုတဲ့အတွက်မြင့်မြတ်သောအကျိုးတွေကိုရတယ်ဆိုတာတွေလည်းပြည်ပြီးသားတွေပါပဲဒါပေမဲ့လို့ဒီလိုအတူဒါနပြုတဲ့ခါကလာဘုရားကအနုမောဒနာတရားတော့ဟောရအဲဒီအနုမောဒနာတရားကတော့တော်တော်ကြာမှဟောကြတယ်လို့ဟိုကဒီကဘုရားတိသူကဟိုသွားကြတယ်ရှိအဲဒီကလည်းညိုထဲမှာရှင်ပြုပါပဲသူကလည်းရှင်ပြုတို့လည်းရဟန်းကမရှင်ပြုရဟန်းကမနေ့ကကြာမှသူတို့အရန်ဆောင်အဲဒီက၄ပါးဆိုပြီးရဟန်းဆောင်နေ့ကကြာမှကျင်းဒီရံငါလေးကတော့ကြည့်ရှိပါတယ်ပြီးတော့ကျူးစွာဒီလဲချပြီးတော့အနုမောဒနာတရားနောက်တော့ကြာမှာဟောကြတယ်အနုမောဒနာတရားဆိုတဲ့ဒီကတော့အဲ့ဒီအနုမောဒနာလဲပါမှာပဲဒီနေ့ဒီရက်ကအမြဲတမ်းဝိပဿနာတရားဟောနေတဲ့ရက်ပါပဲလာကြည့်လာကွယ်လာစမ်းကြည့်ရဲ့လာစုကြည့်ရဲ့ဒီမှာဝိပဿနာတရားအမြဲတမ်းဟောနေပါတယ်ဟောတဲ့အချိန်မှာနှစ်နာရီကနေပြီးတော့၄နာရီကြိုကြိုရောက်အောင်လို့ဟောနေကြဖြစ်ပါဒီကနေ့တော့အဲဒီရှင်မြူမင်္ဂလာနဲ့တိုက်ဆိုင်နေတော့အဲဒီရှင်မြူတရားရောဝိပဿနာနဲ့ဆင်ရတရားရောဟောရမှာပဲကနေ့
အရင်ဟောနေကြဝိပဿနာပြည့်တဲ့နဲ့မဖြစ်သေးဘူးသူကတော့ဟောရမယ်အဲ့တော့ကျေဥ်သာခုရေစဲချရတယ်ရေချရတယ်ဟုတ်လားရေစဲချရရေချရပြီးတော့ဘုရားရှင်ကသွားကြည့်ဒီလိုဆိုတယ်လူစရာတွေကသင်္ကန်းရယ်ခဏရယ်ဒီအမြင်အားဖြင့်ပြည့်ရတယ်အပေါ်ကတော့ဘာလဲသင်္ကန်းဘုရားတင်ထားတာမြတ်သောဘုရားဒီတော့ဝတ္ထုမူရစိတ်35ကြာနော်ဖောင်တေးပင်လည်းပါဖောင်တေးပင်ဖောင်တေးမှင်းလားမှင်းရောဖောင်တေးရောဟောတယ်ဖောင်တေးရောဖောင်တေးရောနှစ်ခုပါပဲမှင်းရောဖောင်တေးရောနှစ်ခုပါဟုတ်ညရာကြီးသုံးလုံးအားလုံးယောဂီထောက်ပံ့ရေးအတွက်လည်းကိုယ်တို့နည်းရဒါကသာသနာရေးတာမှာယောဂီအားလုံးနဲ့သက်ဆိုင်ပါလေယောဂီအားလုံးအောက်ပါမဟုဒီမှာမိတို့အစကားအရာရာတွေဒီမှာသုံးနေတာတွေအရင်ယောဂီထောက်ပံ့ရင်းနဲ့သက်ဆိုင်တဲ့ဥစ္စာတွေပါနေရောညရောဟောအမှပေးတဲ့နေရာမှာဆိုရင်စိတ်ရကောတာနဲ့နေပြီးတော့အမှပေးနေအဲ့ဒီမှာလည်းပါတာပဲဒီမှာဒါမင်းနဲ့ဆွဲရတော့လို့အဲ့ဒီဒီလိုနဲ့ဒီကခလုံးကတူတော့ရှိပါဘူး။ဒါကတော့တိတ်တိတ်နဲ့ပတ်သက်ပုံရတယ်တူတော့ရှိ။နောက်ပြီးတော့ညာစင်တရားဟောတယ်ဆိုရင်လည်းအဲ့ဒီဥစ္စာဓမ္မီအားနဲ့ဖွင့်ပြီးတော့ဟောရတာငါသားလေးကယောဂီထောက်ပံ့ရင်းနဲ့အကုန်လုံးဆိုင်ပါသာသနာပฏิပါတိသာသနာမှာအားပေးတဲ့အမြဲတမ်းဒီသဒ္ဒနာရိတာအမြဲတမ်းအားပေးနေတဲ့ယောဂီအဖွဲ့ပါပဲအဲဒီယောဂီအဖွဲ့ကိုနေရာလုံးသူမျိုးဒီတော့မှကြီးအားမျိုးကဲဒီစေခုကလေးဒီတိုင်းညာလိုက်ဆိုရမယ်လိုက်ဆိုရမယ်အလုံးလိုက်ကြအရှင်ဘုရားတို့တတိတော်တို့သည်မြတ်စွာဘုရား၏သာသနာတော်ကြည်စွာတည်ရာခြင်းခွန်ကားခြင်းဤပွားခြင်းစီပင်ခြင်းအလို့ဟာ၎င်းတပည့်တော်တို့သည်သံဃာဝတ်ဆင်းရဲမှဆွမ်းမြောက်၍နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုပါရခြင်းအကျိုးဟာ၎င်းတတိတော်တို့ဤသာမီဖြစ်သောသူငယ်တို့ကိုမြတ်စွာဘုရားဤသာသနာတော်၌မြင့်မြတ်သောသင်္သာမဏေဖြစ်သောရောက်စေလျက်ဖပ္ပိဇာမင်္ဂလာကံကိုဆောင်ရွက်ကြပါကုန်၏ဤပါပိဇာမင်္ဂလာကံကိုဆောင်ရွက်ခြင်းဖြင့်မြတ်စွာဘုရားဤသာသနာတော်ကိုကြီးမြောက်ပါကုန်၏မြတ်စွာဘုရားဤသာသနာတော်၌သာသနာဒါယတာသာသနာအမွေခံဖြစ်ကိုလီအာယူကြပါကုန်၏ဤပါပိဇာမင်္ဂလာကံကိုပူဇော်သောအခြင်းယနေ့နဲ့နဲ့ကာလ၌သံဃာတော်ပြည်မြပေါင်းအားမွန်မြတ်သောသွမ်းခဲဝဲဘောဇင်တို့ကိုယိုသေးစွာဆက်ကလူတော်ကျွေးမွေးပူဇော်ပါကုန်၏ရှင်ဘုရားဒီသာသနာရိပ်သာ၌တရားအားထုတ်လျက်ကြီးကြသောယောဂီအပေါင်းသူတော်ကောင်းတို့ကိုလည်းမွန်မြတ်သောသာဝေသောဖွယ်တို့ဖြင့်ကျွေးမွေးပါကုန်၏ကြွားရောက်လာသောကလျာဏမိတ်တာဖြစ်သောမိတ်ဆွေအပေါင်းသူတော်ကောင်းတို့အားလည်းမွန်မြတ်သောသာဝေသောဖွယ်တို့ဖြင့်
ကျွေးမွေးပါကုန်၏ကျွေးမွေးပြီလင်ယခုခါ၌အရှင်မြတ်တို့၏မျက်မှောက်၌သရဏဂုဏ်၃ပါးနှင့်တကား7ပါးသီလကိုထောက်တည်ကြပြီလင်အရှင်မြတ်တို့ဟောကြားတော်ပရိသတ်တော်တို့ကိုလည်းယူသည်စွာနာကြားကြပြီလင်သံဃာဝတ်စင်းရမှာဆွေးမြောက်၍နိဗ္ဗာန်ကိုသင်ညာစွာမျက်မှောက်ပြုပါရခြင်းအကျိုးမှာသီလအစာရှိတော်ဘုံကျေးဇူးတော်နှင့်ပြည့်စုံတော်မူကြတော်32ပါးတော်အရှင်မြတ်တို့အားအတိအတိတော်သင်္ကန်းဆောင်တို့ကို၎င်းသနတ်တို့ကို၎င်းမျက်နှာသုတ်ဘွားတို့ကို၎င်းမင်းအိုးနှင့်တကားဘောင်းတေသပြာကဲတို့ကို၎င်း25ရာစီသောဥထုငွေတို့မှဖြစ်ပေါ်လက်တသောညာတော်တို့အားအဆတ်သောလူရလူရဘုသူပစ္စည်းတို့ကို၎င်းအတိယတိပိုင်းချ၍ရည်စဲသွန်းချ၍လူရမ်းပါကုန်၏အရှင်ဖရာနေရသောဘုသူငွေတို့ကိုဒီသာသနာရိတ်တာ၌ယောဂီပေါင်းတို့ဆန်းကြံသာသာတရားထုတ်နိုင်ရန်ထောက်ပံ့သောယောဂီထောက်ပါ၏ဖွဲ့အားလူရန်ပါကုန်၏သို့မှလည်းပါတရားသောဘုသူငွေတို့မှစစ်ပေါ်လက်တန့်သောရဟန်းတော်တို့အားအဆတ်သောလူရရာဘုသူပစ္စည်းတို့ကို၎င်းသို့မှလည်းပါဒီဝေမန္တသောလူဝဲဝတ္ထုတို့ကို၎င်းတရားတော်ကိုပူဇော်သောအားဖြင့်ရှင်ဖုရားအားလူရန်ပါကုန်၏ရှင်ဖုရားပါပိဇ္ဇမင်္ဂလာကိုအကြောင်းပြု၍ယနေ့ယခုကျွန်ုပ်တို့ပြုစုအားထုတ်သီဘူးအပ်သောဒီကောင်းမှုပေါင်းသည်အသောတရား၄ပါးတော့ဤဘုံရာကုံကြောင်းဖြစ်သောမေညာဘုံညာနိဗ္ဗာန်ကိုရောက်ဆောင်ပါစေတည်းဤကောင်းမှုကြောင့်ကျွန်ုပ်တို့သည်ဘေးရန်အန္တရာယ်ဟူသမျှတော်မှာအသာခသိကင်းလို့ကြဝေးကွာကြ၍အသက်ရှည်ခြင်းဆင်းလာခြင်းကောင်းအားကြီးခြင်းဉာဏ်ပညာကြီးခြင်းသွေရာများခြင်းကျမ်းမာခြင်းသံသာများခြင်းအသရှိသောလူလာတောင်းတသောလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်အခါအခတိပြည့်စုံကြ၍သင်ရခသိန်းတို့၏ငြိမ်းရာဖြစ်သောနိဗ္ဗာန်သံသာမြတ်သောလင်းမြန်စွာရောက်ရပါလိုကုန်၏ရှင်ဖုရားဤကောင်းမှုကုသိုလ်ရဖို့ကိုအမိယဖာဆရာသမားတော်၎င်းအသွေးမျိုးတော်၎င်းဤအရ၌ရောက်ရှိနေသောပရိသတ်ပေါင်း၎င်းကျွန်ုပ်တို့၏ကိုယ်ဆောင်နာအိမ်ဆောင်နာမြို့ဆောင်နာဤကျောင်းဆောင်နာသာသနာတော်ဆောင်နာလောကကိုဆန့်ကျော်သောနာသကြာမင်းယမမင်းအသက်ရှိသောနာပေါင်းတော်၎င်းအလုံးစုံသောတတ္တဝါပေါင်းတော်၎င်းညပေးဝေပါကုန်၏အမြပေးဝေပါကုန်၏ညပေးဝေပါကုန်၏အလုံးစုံသောသတ္တဝါပေါင်းတို့သည်အမြရာကြ၏ကိုယ်စိတ်နှပြာ
ချမ်းသာကြသည်ဖြစ်ပါစေကုန်သတည်းသစ္စယာနုဘောဇဓမ္မာနုဘောဇဥမီတံဒွေနာဣရဇကယရိတံဓမ္မာနုဘောမိဂဝေယဟံတို့အနုဂဟာကြီးမြောက်ခြင်းတို့သည်ဥမီဒွေနပါတို့သည်ကြီးမြောက်တယ်ဆိုတာနှစ်မျိုးရှိတယ်ကြီးမြောက်တယ်ဆိုတာဟာပုဂ္ဂိုလ်ကိုကြီးမြောက်တယ်သာသနာတော်ကိုကြီးမြောက်တယ်နှစ်မျိုးရှိပါတယ်ပုဂ္ဂိုလ်ကိုကြီးမြောက်တယ်ဆိုတာကတော့လူအချင်းချင်းဖြစ်ဖြစ်ญาအချင်းချင်းဖြစ်ဖြစ်ဓာတုပုဂ္ဂိုလ်ဖြစ်ဖြစ်အောက်ကြတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်အဲတနည်းနည်းနဲ့ကြီးမြောက်ထောက်ပံ့တယ်ပေးကမ်းတယ်ကူညီတယ်အဲ့ဒါဟာပုဂ္ဂိုလ်ကိုကြီးမြောက်တာသာသနာတော်ကြီးမြောက်တယ်ဆိုတာကတော့သာသနာတော်ကိုကြီးပွားရာကြီးပွားကြောင်းတိုးတက်ရာတိုးတက်ကြောင်းအကျိုးရှိရာရှိကြောင်းတနည်းနည်းနဲ့သူကထောက်ပံ့ပေးတာပါပဲအဲ့ဒီနှစ်မျိုးလုံးနဲ့ပဲသက်ဆိုင်ပါတယ်အဲဒီလိုထောက်ပံ့ခြင်းဟာနှမျိုးရှိတယ်ဘယ်လိုတုံးဆိုတော့ပစ္စယနုဘောဇပစ္စည်းချင်းရှင်းမြောက်ခြင်းကတပါဓမ္မနုဘောဇတရားချင်းရှင်းမြောက်ခြင်းကတပါဒီလိုနှမျိုးရှိတယ်ပစ္စည်းနဲ့ရှင်းမြောက်ခြင်းတရားနဲ့ရှင်းမြောက်ခြင်းလို့နှမျိုးရှိတယ်ပစ္စည်းနဲ့ရှင်းမြောက်တယ်ဆိုတော့ပစ္စည်းပေးကမ်းတာပါပဲတရားနဲ့ရှင်းမြောက်တယ်ဆိုတော့ကိုတရားဟောပြောတယ်ညွန်ပြတယ်ကိုယ်တိုင်ကျင့်သုံးတယ်အဲဒီဥစ္စာတရားနဲ့ကြီးမြောက်တာပဲမိမိတို့ဤပါသမီများကိုမိဘများကကြီးမြောက်ရဒါကတော့သဘာဝအတိုင်းပဲကြီးနေပါလေမိဘဆိုတာဟာသာသမီကိုဖြစ်ကြတာကြီးတယ်ပဲမိဘသားသမီးမရှိတဲ့ပုဂ္ဂိုလ်ကတော့လောကမရှိသလောက်ဖြစ်ပါလိမ့်မယ်လူရာမဟုတ်ဘူးသေခြင်းသားတော်တွေလည်းသားသမီးဆိုရင်အမှန်ဖြစ်ကြပါတယ်သားသမီးဖြစ်ကြတော့မိဘတွေကသားသမီးတွေကိုတားနိုင်နိုင်ကြကြီးမြောက်ကြတယ်ဘယ်လိုကြီးမြောက်ကြတော့ဆိုတော့အများအားဖြင့်တော့ကိုပစ္စည်းပေးကမ်းပြီးတော့ကြီးမြောက်ကြပါတယ်မိမိတို့ကပစ္စည်းဥစ္စာတွေပေါများကျယ်ဝနေခဲ့လို့ရှိရင်သာသမီတွေလည်းမိမိတို့လိုပဲပစ္စည်းဥစ္စာပေါများကျယ်ဝပြည့်စုံအောင်လို့ပစ္စည်းတွေလိုသလောက်အထောက်အပံ့ကူညီပေးပြီးတော့ရှင်းမြောက်ရမိမိကမတန်ပေါများကျယ်ဝတဲ့တစ်ထည့်ဖြစ်နေလို့ရှိရင်သာသမီတွေလည်းမိမိတို့တစ်ထည့်ဖြစ်အောင်လို့ရှင်းမြောက်ရမိမိကမင်းဖြစ်နေလို့ရှိရင်သာသမီတွေလည်းမင်းဖြစ်သူရောက်အောင်အထုအမြတ်ဆုံးရောက်အောင်လို့ကြီးမြောက်ရမိမိကိုယ်တိုင်ကယာရုဌာနနေရနဲ့အထက်တန်းကြတဲ့ပုဂ္ဂိုလ်ဖြစ်နေလို့ရှိရင်မိမိတို့ဤသာသမီတွေကိုယာရုဌာနတရနဲ့ထက်တန်းကြအောင်လို့ကြီးမြောက်ရတယ်ဒါကအခုနေခါကာလမှာဒီကြီးမြောက်တာတွေကများပါတယ်သာသမီတွေငယ်ပဲစဉ်ကလေးကတော်တော်ပြီးတဲ့ရွယ်တွေကပညာသင်ကြပေးရတယ်ပညာသင်ကြပြီနော်အဲဒီပညာသင်ကြတယ်ဆိုတာဈေးစကမကုန်မဲတာမပြီးဘူးဈေးစကတွေကျောင်းသားတယောက်ကလေးတယောက်ကိုကျောင်းသားဝေရာဈေးကြီးအများကြီးကုန်တာပဲဒါတွေဒါတွေကဒီဈေးတွေစုဆောင်ထားမယ်ဆိုလို့ရှိရင်အဲ15-20လောက်ပညာသင်ရတော့15-20လောက်အတွင်းမှာကုန်တဲ့ဈေးတွေစုပေါင်းထားမယ်ဆိုရင်မနည်းဘူးပဲအများကြီးပဲဒါပေမဲ့လို့ပညာသင်ပြီးတော့ကြီးမြောက်တဲ့ဥစ္စာကခိုင်ကနေအဲဒီပစ္စည်းတွေစုပုံပြီးတော့ပေးလိုက်မယ်ဆိုရင်ပညာမတတ်ဘူးမသိတာဘူးမလိမ္မာဘူးဆိုရင်ဒါတွေသူကမသုံးစွဲတာပဲနဲ့မကြခင်ပျောက်ပြဲသွားနိုင်တယ်လောကမှာလည်းပဲဂုဏ်လည်းမရှိဘူး
အဲ့ဒါကြောင့်မိမိတို့သာသမီတွေကိုငရွယ်စင်ကတည်းကငွေကြေးကုန်ကြခါပြီးတော့ပညာသင်ကြပေးရပညာသင်ကြပေးတာဟာတရားမဟုတ်ဘူးမိမိတို့နဲ့ဓာတုဖြစ်စေမိမိတို့နဲ့ပါပြီးတော့ဖြစ်စေလောကမှာထဲထဲဝါဝါနဲ့နေနိုင်ကြပါစေလို့ကြည်ဝဲပြီးတော့သာထောက်ပံ့ကြတာပဲဗုဒ္ဓတရတသင်္ဃောဗုဒ္ဓတရတသာသမီကိုသင်္ဃောဗုဒ္ဓတရတသာမယကိုသင်္ဃောရှင်းမြောက်ခြင်းဒါမင်္ဂလာတစ်ပါးပဲအဲသာမယအိန္ဒုအိန္ဒာရှင်းမြောက်တယ်ဆိုတာမင်္ဂလာတစ်ပါးရှင်းမြောက်ခြင်းမရှိလို့ရှိရင်တဖက်ကပုဂ္ဂိုလ်ကလည်းအလေးမပြုဘူးရှင်းမြောက်ခြင်းရှိမှအလေးပြုဒါကဘဝဉာဏ်ကလည်းပဲရှင်းမြောက်ခြင်းမရှိလို့ရှိရင်အကဲ့ရဲ့အကဲ့ရဲ့တယ်ဘဝဉာဏ်ကဩဘာလို့ဖြစ်ရင်သာသမီမရှင်းမြောက်ဘူးအိန္ဒုအိန္ဒာမရှင်းမြောက်ဘူးရိုင်းလိုက်တာစသည်ဖြင့်ဒီလိုကဲ့ရဲ့အဲရှင်းမြောက်တဲ့ပုဂ္ဂိုလ်ကြတော့အဲ့လိုအကဲ့ရဲ့လွတ်တယ်အကြည်မွန်လဲခံရတာပါပဲဒါကြောင့်သူကလောကရင်ဒါရင်မင်္ဂလာဖြစ်အဲဒီလိုပုဂ္ဂိုလ်ကဘာဝဉာဏ်ကနေပြီးတော့ယူသေးလေးစားမှုတွေလည်းရှိပါတယ်အလုတ်ကိစ္စတွေဆောင်ရွက်လို့ရှိရင်လည်းအောင်မြင်တတ်ပါတယ်ဒါလောကရဲ့ကောင်းခြင်းမင်္ဂလာတွေဖြင့်ဒါကြောင့်မို့သာသမီများကိုမိမိတို့တတ်နိုင်တယ်များရှင်းမြပါတယ်ငယ်ငယ်ရစိုက်ပညာသင်ကြပေးထထမ်းကြအောင်လို့ပညာသင်ကြပေးပညာသင်ကြပေးလို့ထထမ်းကြလာတဲ့အခါကျတော့သူ့ဟာသူလောကမှာတင်းနေတယ်တဲ့တဲ့ဝါဝါနေနိုင်တယ်အဲဒီလိုရှင်းရောက်ပြဒါရင်မကားသေးဘူးသူချင်းရွယ်ရောက်တဲ့ခါကာလကြာလို့ရှိရင်လက်တာထိမြပြီးတော့လည်းပဲရှင်းရောက်ရတာပဲဒီဥစ္စာတွေလည်းပေးတယ်များပေးကံပြီးတော့ရှင်းရောက်သေးတာပါပဲတန်နိုင်တယ်များရှင်းရောက်ကြအဲဒါတွေကပစ္စယနုဂ္ဂတွေတဲ့ဘယ်အထိအောင်မြင်ရတော့ဆိုပစ္စယနုဂ္ဂကမင်းဖြစ်တယ်အောင်ရှင်းရောက်တာချင်းအများဆုံးပဲရှိကအနာပိုင်းမင်းနေဆိုတာကြည့်အနာပိုင်းမင်းနေကမိမိကမင်းဖြစ်နေတော့မိမိတို့ဒီသားတော်သမီးတော်လေးတွေအချင်းချင်းရောက်တဲ့အခါကာလကြာလို့ရှိရင်ဖြင့်ထိုက်တန်နဲ့ယာသူနဲ့လုံငန်းဆောင်တာနဲ့သူရှင်းမြောက်တာမိမိတို့မိဘဖြစ်တဲ့မင်းတွေကမျက်နှာလွှဲသွားတဲ့အခါကာလကြာလို့ရှိရင်သူတို့တိုင်းပြည်အုပ်ချုပ်ပြီးတဲ့ကာလမင်းဖြစ်ရအောင်လို့ရှင်းမြောက်ပြီးတော့ထားခဲ့ဒီလိုလည်းပဲမသေးခင်အတွင်းမှာပဲအဲဒါလေးတိနေနာနဲ့တင်းနေတယ်နေတာမြင်လို့အဲမိဘတွေကအိမ်နေနဲ့ဆင်းပြီးတော့ရှင်းမြောက်နေတာတွေလည်းရှိပါတယ်အဲဒီလိုရှင်းမြောက်ခဲ့တာတွေကဘာတွေလုံးဆိုလို့ရှိရင်ဒါကပြည့်စရာနှုတ်ကားတွေဘဝတိုင်းဘဝတိုင်းရှင်းမြောက်ရတယ်ဒီပြည့်စရာနှုတ်ကားဟာဓမ္မနှုတ်ကားတရားချင်းရှင်းမြောက်ရတယ်ဆိုတာကတော့သာသမီတွေမသိသေးတဲ့တရားတွေသိအောင်လိမ္မာအောင်ပုံနေသုံးမှပြီးတော့ပေးတော်တော်ပြီးတဲ့ရွယ်တွေကစပြီးတော့ဘုရားရှိခိုးဖို့ရာလက်အုပ်ချီဖို့ရာသာသမီတွေကိုသင်ကြပေးတယ်ဘုရားတရားသံဃာဆိုတဲ့စကလုံးတွေကြောဆိုပေးတယ်ဒရဏဂောသောတိဘုံဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒရဏဂောသောတိဘုံနေပင်ကြပြီးတော့ပြေးတယ်အဲဘုဒ္ဓတိရေမြကိုနိုင်နေမြအဲဒါသီလအကြောင်းနေတရားရှိကိုကြားတဲ့အကြောင်းနေတရားရှိကိုစသည်တွေဒါတွေမိဘတွေအတူမြင်ပြရတယ်ဒါတွေကတရားနဲ့ရှင်းရောက်နေတာတရားနဲ့ရှင်းရောက်ခန္ဓာပစ္စည်းနဲ့ရှင်းရောက်တာကတော့တသက်တဘွားမှာသူကကြီးပွားချမ်းသာပြီးသွားနိုင်ပါတယ်ဒါပဲမဲ့လို့နောက်ဘွားတွေလိုက်ပြီးတော့မသွားဘူးအဲ့ဒီတရားနဲ့ရှင်းမြောက်တာတော့ငယ်ငယ်လေးအစပြီးတော့ဘုရားမန်တရားမန်သိအောင်လို့မိဘတွေကသူနဲ့ဆုံးမပေးအဲ့ဒါအင်မတန်မြင့်မြတ်တဲ့ရှင်းမြောက်ခြင်းပဲလက်ဦးစီယာမိလိုက်ဆိုတာပုပ္ပါစရိယမိနေဖာအမိအဖတွေကလေဥစီရပဲနောက်ရဟန်းတော်တွေကသူနဲ့ဆုံးမပေးရတဲ့ဆိုတာနောက်စီရတွေပါကြောင်ရောက်သွားတဲ့ခါကာလကျတော့အဲပညာသင်ကြပေးတဲ့ဆရာတွေကသူနဲ့ဆုံးမပေးတာရှိအဲ့ဒါတွေနောက်စီရတွေမိဘတွေကကျေဥစွာသာသမီတွေကိုပြည်တော်မများပြီးအောင်နားလဲသူများနားလဲအောင်လို့သူနဲ့ဆုံးမပြီးတော့ပေးရအဲ့ဒါပုပ္ပါစရိယလေဥစီရတွေ
အပြောဆိုအနေထိုင်ကစပြီးတော့သင်ကြပြီးရအဲဒီထဲမှာဘုရားတရားသံဃာနဲ့စပ်ပြီးတော့အတိလိမ္မာရအောင်သုံးမျိုးဆုံးပါပေးတာဟာဒီဥစ္စာဓမ္မနုဘပဲတရားနဲ့ကြီးမြောက်နေတာတဲ့အရေးကြီးပါတယ်သူကလောကပစ္စည်းအမွေပေးတာလိုပဲသူတော်ကောင်းတရားအမွေပေးဘုရားဤဟူသောယရဏတရားဤဟူသောယရဏသံဃာဤဟူသောယရဏယရဏတွေအများဆုံးကြီးလောကမှာရွှေတို့ငွေတို့စိန်တို့ကြောက်တို့ဆိုတာဖိုးတာနေရှိတယ်အဲ့ဒါတွေကလူတိုင်းလူတိုင်းမသုံးသွဲရဘူးသုံးသွဲရလဲနည်းနည်းပါးပါးပဲအဲ့ဒီဘုံကံရှိတဲ့ပုဂ္ဂိုလ်တွေလက်ထဲမှာရှိတာတဲ့အခုလက်ဝဲလက်စားတွေဝင်းဝင်းပြောင်ပြောင်နဲ့ဝှက်ဆင်ပြီးတော့နေနိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒါတွေကရှင်ဘုကံရှိတို့ရှင်ဘုံကမရှိတဲ့ပုဂ္ဂိုလ်တွေမှာဒါတွေဝှက်ဆင်နေတယ်လဲမိုးရဘူးသူကဘုရားတွေကဘုံကရှိတဲ့ပုဂ္ဂိုလ်တွေမှာဒီမှာရဒါကြောင့်ဒီဥစ္စာတွေယရဏခေါ်တယ်တဲ့အဲဒီယရဏတွေနဲ့နှိုင်းစာကြည့်ရင်ဖရာတွေဟူသောယရဏတရားတွေဟူသောယရဏသံဃာတွေဟူသောယရဏကမြတ်ပါတယ်မနှိုင်းတာအောင်မြတ်တယ်ဘာကြောင့်လို့ဆိုဘုရားကတော့လောကလောစာလေးတွေဝို့ထားလို့ရှိရင်ဝို့ဝင်းနေတယ်ဒီနေ့တည်းတော်တော်တန်တန်တော့ရှိတာပေါ့လေဒါပဲမဲ့လို့ပန္နရာရီကျင်လီတဲ့ခါကာလကျတော့ဒါတွေကဘာမှမကယ်နိုင်ဘူးသေသွားပြီးတဲ့နောက်လူပြန်ဖြစ်အောင်လို့ယရနာတွေကကယ်နိုင်မလားမကယ်နိုင်နတ်ပြည်လောကရောက်အောင်ကယ်နိုင်မလားမကယ်နိုင်အသက်ရှင်အောင်အနာရောဂါကင်းရှင်းအောင်ကယ်နိုင်မလားမကယ်နိုင်ဘာမှမလုပ်နိုင်ဘူးလို့ဆိုတော့ဘုရားတရားသံဃာယရနာ၃ပါးဆိုတာတွေကဒါတွေကိုကိုယ်ဝယ်သိကနေတဲ့ပုဂ္ဂိုလ်တွေကဒီပြင်ကုသိုလ်မရှိနိုင်အောင်တော့ဘီဖရာတရားသာယရဏသုံးပါးကိုယ်ပွယ်သိကနေတာနဲ့ပဲလူဝါနာဘဝတွေဆိုတာအလိုချင်တိုင်းဖြစ်နိုင်တယ်အချိန်မောင်းများစွာဖြစ်နိုင်လူချမ်းသာနာချမ်းသာတွေရနိုင်တယ်ယရဏသုံးပါးမိဝဲသိကပြီးတော့ဆင်းနေခြင်းသွားလို့ရှိရင်ဆင်းရဲကသင်ခြင်းနဲ့နိဗ္ဗာန်လည်းရောက်နိုင်တယ်အဲဒီတော့ယရဏသုံးပါးဟာမြတ်တယ်အဲ့ဒီယရဏတွေကိုမိမိတို့ဤသာသမီးဒီယရဏတွေလက်မလွတ်အောင်လို့သင်ကြားပြရတာကိုငငယ်တွေကသင်ကြားပြီးငငယ်တွေကဘုရားမတရားမသံဃာမသိအောင်ဘုရားတရားသံဃာယူရယူရမသိအောင်ဘုရားတရားသံဃာယူခြင်းနဲ့ကုသိုလ်ရတယ်ကောင်းကျိုးတွေရနိုင်တယ်ဆိုတာသိအောင်မိဘတွေကသုံးနေဆုံးမပြီးတော့ပြေးတာဒါဘာတော့ဆိုရင်ဓမ္မအနုခပဲတရားနဲ့သာသမီးတွေကြီးမြောက်နေတာအဲ့ဒီတဲ့တိုးတက်ပြီးတော့သီလထောက်တည်ခြင်းအောင်ဥပုသ်ဆောင်ခြင်းအောင်ကိုယ်မြင်ဆုံးမပြီးတော့ပေးဓမ္မနုဘာ။ဒီဟာတိုးတက်ပြီးတကလားရှင်သာမဏေပြုခြင်းအောင်မြတ်စွာဘုရားဤသာသနာတော်မှာရှင်သာမဏေပြုရတယ်ဆိုတာပြုရခဲ့တယ်။မြတ်စွာဘုရားပွင့်တော်မူတယ်ဆိုတဲ့ခါတစ်ခါမှပွင့်တယ်။ပွင့်နေပါပြီနဲ့။တရားပွင့်တဲ့အခါလေကိုယ်ကလည်းလူလည်းဖြစ်ခွေရတယ်လူသေးတယ်လူမဖြစ်ဖဲနဲ့နာဖြစ်နေရင်လည်းပဲသာရှင်သာမဏေပြုဖို့ကလည်းမတက်ဆိုင်အပေလေးပါးတွေဖြစ်နေတော့ပြောကြရမရှိဘူးပဲလူဖြစ်အောင်မှာလူဖြစ်ပြန်လည်းပဲဆရာတရားသံဃာယတနာသုံးပါးယုံကြည်တဲ့သရတရားနဲ့လည်းပြည့်စုံမှာအခုကမ္ဘာလောကကြီးမှာလိုက်ကြည့်ရင်အဲဒီလိုဆရာတရားသံဃာယတနာသုံးပါးကိုယုံကြည်တဲ့သရတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကသိညာတာမဟုတ်ဘူးနည်းနည်းပဲရှိသေးတယ်။နေမှာလည်းပဲစင်္ကန်နေကြည့်လို့ရမမီတို့ဗာဖြစ်စေမီးဖြစ်စေဒီလိုရင်းရင်းချာချာလည်းကြည့်အောင်မှာမကြည့်ရင်တချို့တော့လည်းပဲသူများသားသမီးတွေအကိတ်ဒီမှာသားသမီးလို့ပြီးတော့ပြုရတယ်ရှိတာပါပဲ။ဒါလည်းကုသိုလ်တော့ရပါတယ်။ဒါပဲမလို့ကိုသားသမီးကိုမီးရေကိုအရှင်ပြုပေးရတာနဲ့တော့မတူဘူးပေါ့လေ။ဒီကဝမ်းမြောက်ဝမ်းသာခြင်းပဲတူမလဲတော့မတူနဲ့။ဒီမှာလိုက်ကြည့်ရင်အဲဒီလိုဘုရားတရားသံယတနာသုံးပါးကိုယူကြည့်တဲ့တရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကသိညာတာမဟုတ်ဘူး။နည်းနည်းပဲရှိသေးတယ်။နေမှာလည်းပဲစင်္ကန်နေပြုလို့ရမမီတော့ဘာဖြစ်စေမီးဖြစ်စေဒီလိုရင်းရင်းချာချာလဲကြည့်အောင်မှမကြည့်ရင်တချို့တော့လည်းပဲသူများသားသမီးတွေအကိတ်ဒီမှာသားသမီးလို့ပြီးတော့ပြုရတယ်ရှိတာပါပဲဒါလည်းကုသိုလ်တော့ရပါတယ်ဒါပဲမလို့ကိုသားသမီးကိုမီးရေကိုအရှင်ပြုပေးရတာနဲ့တော့မတူဘူးပေါ့လေမျိုးစားဝမ်းမြောက်ဝမ်းသာခြင်းပဲတူမလဲတော့မတူနိုင်ဘူးစင်သမားရဇာကအများဆုံးရှိပြီတရားကိုပေါ်ပြောလာတာဒီနေ့ဆုံးရမြောက်နောက်ဆုံးရဘုရားလည်းပဲပြီးဆုံးနေပါပြီ။ဟောပြောသွားတာတွေလည်း
ဖတ်ပြီးတော့ချစ်သက်စရာလည်းမရှိပါဘူးသူကသုံးနေပါအိန္ဒိယကတောင်းနေပြီဒါပေမဲ့တော့ဘုညာသဘာဝတိဖြစ်နေသားကတရားဝါဖွင့်ထားတော့နောက်ဆုံးဏိကုံးကျုံဖြစ်နေအပိတ်ကလေးလိုနေတော့ဘုညာနည်းနည်းတော့ပြောရအောင်ဆယ်နှစ်လောက်ဆိုရင်လုံလောက်ပါပြီနဲ့တူပါတယ်ချိန်မပြားပါဘူးရဲ့ကြီးကြောက်ပြောနေတယ်ဆိုပြောကြဆိုတော့ကုံတော့မကုံနိုင်ဘူးပေါ့ဒါပဲလို့ဒီနေ့လောက်ပြောလို့ကျင်လုံလောက်ပါပြီသဘာဝတိမိန်ခေါ်ဖြစ်နေပြောစဉ်ကသဘာဝရေစကြဝဠာရေတတ္တဝါရေဖြစ်ပြပုံကိုဗုဒ္ဓဝါရအရာရောသိပ္ပံဆရာရဲ့ဝါရအရာရောဒီသင်္ဓမရသတရားထဲမှာပေါ်ပြထားတယ်ဆိုတာပါပါတယ်အဲဒီလိုပေါ်ပြထားတာဟာဘာအတွက်တုံးဆိုတော့အဲဒီတုန်းကလည်းကသတိပြုရဘုန်းကြီးကအရင်နေ့မိတော်ပြထားပါလေဒါချင်းချင်းကြီးရဖို့ချင်းချင်းပြီးတော့ယူကြဖို့ရနှစ်ဖက်လုံးပြထားတယ်တစ်ဖက်ပတ်ဘုရားဝါရဖက်ကကြီးတဲ့တစ်ဖက်ပတ်ပြောပါလို့ရှိရင်လည်းပဲဒါလည်းသဘာဝမကြောက်ဘူး။ဒိဗံဝါရဘကအကြီးတစ်ဖက်ကပြောသွားရင်လည်းသဘာဝမကြောက်ဘူး။နှစ်ဖက်လုံးညီညီမျှမျှပေါ်ပြတဲ့နာရီပေါ်ပြရလိမ့်မယ်။အဲဒီလိုပေါ်ပြပြီးသွားမှနားထောင်တဲ့ပုဂ္ဂိုလ်တွေကပညာရှိတွေပေါ်တယ်။ရေးကြည့်တာပညာရှိတွေရေးကြည့်ပါလေ။ပြောလဲအခုဒီမှာတရားနာနေတဲ့ပုဂ္ဂိုလ်တွေကသလောက်မဟုတ်ပါဘူး။နည်းနည်းပါးပါးတော့ပါညာပါမှာပေါ့။အဲရေးကြည့်တာကတော့သွေးသွားဖြစ်ပြီးရနေတဲ့ပုံကိုယ်တွေဟာခုဒီခါကလာသိမနေတာကိုတော်တော်ညံ့တယ်။အဲဒီလိုပုံကိုယ်တွေအတွက်ဟာအရေးကြီးပါလေ။အရေးကြီးတာကဘယ်တရားအရေးကြီးအောင်ဆိုလို့ရှိရင်ဖြစ်ပညာဓာတ်တွေဗုဒ္ဓပါရဏာဝင်ကြားနေကိုမလေ့လာဘူးတဲ့ပုံကိုယ်တွေမတတ်သိတဲ့ပုံကိုယ်တွေဆိုတော့ထားပါတော့ဒီပုံကိုယ်တွေကတော့သူတို့ကမသိလို့ဆိုတော့ဘာမှပြောစရာမရှိပါဘူး။မြတ်စွာဘုရားဟောတော်မူတဲ့ဒိဋ္ဌကစာတွေကိုသင်ကြားလေ့လာပြီးတတ်သိသလောက်တတ်သိသလောက်တတ်သိပြီးတော့နေတဲ့ပုဂ္ဂိုလ်တွေထဲမှာကိုသွေးသွားဖြစ်နေတယ်ကြည့်နေပါတယ်။ဒီချိန်ကဘုန်းကြီးစီသာဆောင်ရောက်တယ်။ဒီပုဂ္ဂိုလ်ဟာဗာမဏေပုဂ္ဂိုလ်မဟုတ်ပါဘူး။အခုခေတ်အနေနဲ့ဆိုလို့ရှိရင်ဓမ္မစရိယအသင်တန်းမြင့်နေကောင်းကောင်းဒီလိုဆိုဆိုအောင်မြင်ထားတဲ့ပုဂ္ဂိုလ်တူပါပဲအဲဒီပုဂ္ဂိုလ်တူကဘုန်းကြီးစီစာရေးပြီးတော့ကိုမေးပါတယ်မာစီဆရာတော်ဒီဗုဒ္ဓဟောထားတဲ့တရားတွေအရာနဲ့တရားအထုတ်လို့ရှိရင်ဒီလိုတရားတို့တွေကိုရတယ်ဆိုတာကိုဆရာတော်ယုံကြည်ပါသလားတဲ့မေးတယ်အဲ့ဒီလိုမေးအကယ်၍မေးုံနေမကဘူးသူကတောက်ဆက်တွေ့လာတယ်ခုနကဟိုဘုဒ္ဓမာသာပြောတာလို့ပဲသုရမလုံးကျပုဒ်ကတရားပေါ်ဆရာလို့ဆိုလို့ပဲပါသေးတယ်နောက်ကနေပြီးကယ်၍ဒီတရားတွေဟာအားထုတ်လို့လက်တွေ့မဖြစ်နိုင်ဘူးဆိုလို့ရှိရင်ဒီတရားတွေများများပွားကြောက်သွားလို့ပြန်ကောင်းတယ်ဒီလိုလာတာကိုသူစမသေးဘူးသူစတဲ့ဒီလိုလာတယ်အဲ့ဒီတော့ဒီပုဂ္ဂိုလ်ဟာယဟမှာပဲစာပေတဲ့သူကောင်းတတ်တဲ့ပုဂ္ဂိုလ်ကသံဃာ့ဝဲနဲ့ပုံတော်စလုံးဟိုရင်းအချောင်းအောင်တဲ့ပုဂ္ဂိုလ်မျိုးကောင်းကောင်းအောင်ထားတဲ့ပုဂ္ဂိုလ်ပါပဲဘုရားလည်းသိတတ်တာသိပါတယ်အဲ့လိုမေးတယ်ဒီပုဂ္ဂိုလ်ဘာဖြစ်လို့ဒီလိုမေးရတော့ဆိုတော့အခုဒီခါကာလမှာသင်္ဓမရသဟောတော်တဲ့တရားတွေကပါတဲ့အတိုင်းပဲသိပ္ပံပညာတွေတိုးတက်နေတော့သိပ္ပံပညာတွေနဲ့စပ်ပြီးတော့လက်တွေ့တွေပေါ်ပြနေတာအများကြီးရှိတယ်။အဲဒုံညာနေလို့အာဃာတရင်တွေလို့ယူရုတွေလို့အဲလကိုဓာတ်ပုံရိုက်ယူစသည်ဖြင့်လက်တွေ့တွေပြထားတယ်ရှိတယ်။အဲ့ဒါတွေကိုတွေ့ပါများတော့သူတို့ဇာတိလောကကပုဂ္ဂိုလ်တွေလည်းပဲကိုတွေ့တာမရှိတော့သူတို့အသိဉာဏ်လေးတွေကမခိုင်ကမဲပြည့်နေတော့
သာရိလောကကပါတဲ့ဥစ္စာတွေသူတို့စွန့်ပြစ်ပြီးတော့ဟိုဟာတွေကပဲဟုတ်တော့ပဲထင်ပါရဲ့တော့ဒီလိုစိတ်တွေဝင်စားကုညာလက္ခဏာရှိပါတယ်ဒါကြောင့်မို့သူကဒီဟာမေးတယ်ကုညာလည်းရင်းမိပါတယ်ရင်းပြီးတော့ကုညာဘယ်နဲ့ပြန်လို့ဆိုသာတော့ပြန်လိုက်ပါဘူးဦးစင်ကောင်းတော်မြတ်မြတ်တွေကြောက်တွေးမနေနဲ့ဒီမှာတရားဟောနေတာကမယုံကြည်ပဲနဲ့ပဲဟောနေမလဲဒီတရားတွေအားထုတ်ရင်ဒီလိုဖြစ်တယ်ဆိုတာအများအားထုတ်လို့အများတွေ့နေတာပဲမယုံကြည်ပဲနဲ့ဟောတာမဟုတ်ဘူးသေချာချာယုံကြည်နဲ့တကယ်တွေ့နိုင်တဲ့တရားတွေဟောနေတာပြီးတော့တောင်တော်များလို့တွေလျှောက်တွေးမနေနဲ့ကိုယ်တိုင်လည်းတရားဆိုတာအားထုတ်ကြည့်ရောအားထုတ်ကြည့်လို့ကြည့်ရင်ကိုယ်တိုင်တွေ့ရမှာပဲဒီလိုကြောက်စဉ်းစားနေလို့ကြည့်ရင်တော့မဟုတ်တာတွေလည်းရောက်ကုန်နေမယ်လို့ဘုရားတတိပြည့်တဲ့အနေနဲ့ဒီလိုပဲပြန်ကြားလိုက်ပါတယ်အဲဒီတော့ဒီဟာတွေကအခုနေခါကာလမှာဟောဖို့ရည်ကြီးပါတယ်တချို့ဘုရားစာပေဘက်ကနေပြီးလေ့လာတဲ့ပုံစံတွေကလည်းဘုန်းကအရှင်ဓမ္မသစ္စာပြောသလိုပဲကိုတရားမှကိုတရားဆိုပြီးပြည့်ဥစ္စာတွေကိုပြည့်ပြည့်ခါခါဒီလိုဒီတဲ့ပုဂ္ဂိုလ်ရလည်းရှိပါတယ်ဘာမှကိုလှည့်မကြည့်ဘူးဘာတွေအကုန်လုံးအသုံးမချဘူးဆိုပြီးပယ်တာသူတို့လည်းပယ်တာလို့မကောင်းဘူးသူ့ဥစ္စာလက်တွေ့တွေနဲ့ပြရတာပြီးတော့သူ့ဟာလည်းပဲယူတဲ့လားယူရလိမ့်မယ်ဒါပေမဲ့အဖေတွေရှိတယ်သူလည်းရှိပါပဲဘုမအိန္ဒိယမှာဟိုတချို့ကိုယ်တော်တွေကအဒီသာသနာသက်ဝင်ပြီးတော့သာသနာတော်ဝင်ရဟန်းပြီးတော့ဆွေးကြမျိုးရဖြစ်နေတာတွေရှိတယ်အိန္ဒိယမှာကနှစ်ပါးသုံးပါးလောက်ရှိတယ်မှာလည်းများများတော့မရှိဘူးအဲ့တော့အဲ့ဒီမြတ်စွာဘုရားကရာဟုလာကိုကြီးမြောက်တာတဲ့ဗုဒ္ဓတရတ္တရှင်ကဓမ္မနုခတရားရှင်ကြီးမြောက်လဲတာရှင်သာရှင်သာမဏေလေးဖြစ်ကြီးမြောက်အကောင်းဆုံးကြီးမြောက်တာပဲအဲ့ဒါလွယ်လွယ်ပါပဲဟိုတုန်းကတော့ရှင်သာမဏေပြုပေးလိုက်ဆိုတော့ရှင်သာရိပုတ္တရာကသင်္ကန်းလေးသတိလေးကြာပြီးတော့သူကျွန်တော်ပြောရမှာအခုလိုတကားလေးနဲ့ဈေးဆိုင်လဲသွားဝယ်ကြမကြည့်ဘူး။မဝယ်ရပါဘူးလေ။ဘာမှဒီလိုဟိုသင်္ကားတွေပါတယ်နဲ့အဆွန်ကျွေးရတာမလုပ်ရပါဘူးသား။ဒီလိုလုပ်တဲ့ဟာတွေလည်းရှိပါတယ်ဟိုတုန်းကအကြီးကျယ်လုပ်တာလည်းရှိပါတယ်လေ။ဒါအကြီးကျယ်မလုပ်တဲ့ဥစ္စာတွေကတော့အဲဒီမှာသမာဓိဗုဒ္ဓရာခေါင်းရိပ်ပြီးတော့သင်္ကားဝတ်ပေးတာပဲ။ဒါနဲ့သူကရာဟုလာကိုရင်လေးရှိတယ်။ခုနှစ်နှစ်သားလေးငယ်လေးရှိတယ်ကြီးသေးဘူး။အဲဒီကစင်သားမေပြုနောက်တပြေးပြေးနဲ့ကြီးလာတရားနှလုံးသွင်းအားထုတ်နောက်ယဟန်ဖြစ်နောက်ယဟန္တာဖြစ်ပြိဋိဘံသံသွားပြီးဆင်းရဲခါတင်ကြီးသွားပြီအကောင်းဆုံးမြတ်ဆုံးမူရရတော့အဲဒီတော့မြတ်စွာဘုရားကသားတော်ရာဟုလာကြီးမြောက်တာစင်သားမေဖြစ်နဲ့ကြီးမြောက်တာအမြတ်ဆုံးသောကြီးမြောက်ခြင်းဖြင့်ကြီးမြောက်တော်မူသည်ထို့သူပဲအခုဒကာကြီးဥပ္ပံတို့မိမိတို့ဤမိမိတို့ဤသားတွေမြတ်စွာဘုရားသာသနာတော်တွင်မှာသင်္သာမဏေအဖြစ်ကြီးမြတ်ရတယ်ဆိုတာမြတ်စွာဘုရားကသာတော်ရာဟုလာကြီးမြတ်သလိုပဲတို့အမြတ်ဆုံးကြီးမြတ်ရတာပဲအောင်ပြုအောင်လို့ကိုရင်လေးတွေကတော့သိပြီမယ်မို့ကျွန်တော်ကြီးမှတူဒါပေမဲ့လို့သူတို့တရားလေးပါတွေတော့အထုအောင်ခုနပြောတဲ့69ပါးတရားတွေရတဲ့နေရာရအောင်လို့ကဆရာတွေကကိုရင်တွေထိမ့်ပြီးနေဆရာတွေကတို့သင်ပြပေးပါနော်ရရင်ရလိုက်တဲ့စာလေးပါလေးလေးဆရာကြီးပို့လို့ပါတော့ပေါ့လေအဲ့ဒါလေးလည်းသင်ကြားပေးရသူတို့ဒီပါပဲပြင်ရအဲ့ဒါဓမ္မနုဘတရားဖြင့်ချင်းရောက်တာဤမေသူဒွေသူအနုဘေသူဤနပါတော့ချင်းရောက်ခြင်းတို့တွင်လီရန်ရောရန်ဓမ္မနုဘအကျဉ်းတရားဖြင့်ချင်းရောက်ခြင်းနှင့်အတ္တိရှိဧတံအယံပရိကအယနုဘောဤတရားဖြင့်ရှင်းမြောက်ခြင်းကိုတရားဖြင့်ရှင်းမြောက်ခြင်းကိုဧကံဧကောမြတ်သည်ဟု၍အခါရတိဟောကြား၏အဲတရားဖြင့်ရှင်းမြောက်ခြင်းကအမြတ်ဆုံးပဲပစ္စည်းဖြင့်ရှင်းမြောက်တာလည်းကောင်းတော့ကောင်းပါပဲရှင်းမြောက်ရတာပစ္စည်းဖြင့်လည်းပဲမိမိတို့ဤပါသမီတွေကြီးပွားအောင်ရှင်းနေအောင်ရှင်းမြောက်ရပါဒါပေမဲ့လည်းအဲ့ဒါတော့တဘဝတာပဲတရားဖြင့်ကြီးမြောက်တာကတော့သတ္တမယာလုံးကြီးပွားဖို့မရောဘူးအခုမိမိတို့ဤသားကိုမိမိတို့ဤသားမျိုးတွေကိုမြတ်စွာဘုရားဤသာသနာတော်မှာရှင်သာမဏေဖြစ်နေအများဆုံးသောကြီးမြောက်ခြင်းတို့ရှင်ရပါပြီလို့အောင်ပြုရတယ်ဒါက
ုဂ္ဂိုလ်အနေနဲ့ကြီးမြောက်တာသာသနာတော်အနေနဲ့ကြီးမြောက်တာကတော့သာသနာတော်ကိုပစ္စည်းချင်းလူသားမှာကပစ္စယနုဂ္ဂဟသာသနာဓမ္မတွေကျင့်တာကဓမ္မနုဂ္ဂဟလို့ဆိုတယ်အဲသာသနာတော်သွားသင်္ကသတိချင်းထောက်ပံ့လူသားနဲ့ဆိုလို့ရှိရင်ကပစ္စယနုဂ္ဂဟပဲသာသနာဓမ္မတွေကိုယ်တိုင်ကျင့်တယ်ငါသာပြဟောကြတော်မူတဲ့တရဏဂုံ၃ပါးယောသေးသေးသောက်တည်ပြီးတော့ကျင့်တယ်တရားလင်အာကိုရာတရားတန်ခါလင်အာကိုရာနှလုံးသွင်းပြီးတော့လေးလေးစားစားနဲ့တရဏဂုံသောက်တည်တယ်ငါးပါးပြီးရတဲ့ယောသူသေးလေးလေးစားစားနဲ့ကျင့်တယ်ဒါလည်းဘုရားဆုံးမတွေပါပဲကျင့်တယ်တရားရှင်ကြီးမြောက်နေတာပါပဲသာသနာတော်တရတိုးတက်ပြီးတော့7ပါးပြီးလာသောက်တည်ကျင့်သုံးတယ်တရတိုးတက်ပြီးတော့သမထဝိပဿနာဘာဝနာတရားတွေအားထုတ်တယ်ဒါကတော့မြင့်လာဘာဝနာတရားတွေအားထုတ်ပြီးတော့ဝိပဿနာဉာဏ်နဲ့အစဉ်စဉ်တိုးတက်လာတယ်ဆိုရင်မြင့်လာတာပေါ့ဉာဏ်ဝိပဿနာဉာဏ်တိုးတက်တယ်လို့မြင့်လာအရိယာမေဖို့ကိုရောက်တယ်ဆိုရင်လည်းကြောကြံပြူတာတော့အမြင့်ဆုံးရောက်လာအဲ့ဒီတိုင်အောင်မိမိကိုယ်တိုင်တရားကျင့်တာလည်းပဲချင်းရောက်တာပဲတဲ့သာသနာတော်ကိုမြတ်စွာဘုရားကအလိုရှိဒါကိုပို့ပြီးတော့အလိုရှိဘတ်တော်တွေအကုန်လုံးသောတာပ္ပယီတရားတော်တွေကိုလိုက်နာပြီးကျင့်မယ်ဆိုရင်ဒါအကောင်းဆုံးပဲသူကအကျိုက်ဆုံးပဲအဲဒီဓမ္မအနုခတရားချင်းရှင်းပေါ်ခြင်းရမြတ်တယ်နောက်ပြီးတော့ကိုယ်တိုင်ကျင့်တာလားမဟုတ်ဘူးတဲ့သူများတွေကျင့်အောင်လို့လည်းဟောပြောတိုက်တွန်းပေးတယ်တဲ့ကိုယ်နဲ့ဆက်တဲ့ပုဂ္ဂိုလ်တွေလီလာသောက်တည်ခြင်းအောင်ဥပုသ်ဆောင်ခြင်းအောင်ဉာဏ်ကြားဟောပြောပေးဘူးလို့ကိုရင်တရားဝတ်ခြင်းအောင်ဉာဏ်ကြားဟောပြောပေးတရားအထုတ်ခြင်းအောင်ဉာဏ်ကြားဟောပြောပြီးတော့ပေးဒီအားထုတ်တဲ့ပုဂ္ဂိုလ်ကြီးအားထုတ်နိုင်အောင်ထောက်ပံ့အဲဒီဥစ္စာတွေကဓမ္မနုခကြီးတရားရှင်ကြီးမြောက်တာဒီသာသနာတော်ဒီလိုကြီးမြောက်တာရှိမှလည်းပဲသာသနာဓမ္မတွေကျင့်တဲ့ပုဂ္ဂိုလ်တွေရှိအဲကျင့်တဲ့ပုဂ္ဂိုလ်တွေရှိမှသာသနာတော်ကြီးတည်ကြပြီးရနေတယ်ဒါကြောင့်ယနေ့ဒကာကြီးဥက္ကယမှုရှိတဲ့ရှင်ဒကာရှင်မအလူဒကာအလူမတွေအကုန်လုံးစုစုပေါင်းပေါ်တယ်ငါတို့ဤတန်ကြီးဖြစ်တဲ့သူငယ်တွေကိုပစ္စယနုကဓမ္မနုကနှစ်ပါးတို့နဲ့ဓမ္မနုကအပြင်တို့မြတ်တော်ရှိမှချင်းချင်းမြတ်ပါပါပြီ။နောက်ပြီးတော့သာသနာတော်ကိုချင်းမြတ်ပါမှာလည်းပဲပစ္စယနုကလည်းပါတယ်။ဓမ္မနုကလည်းပါတယ်။နှစ်မျိုးလုံးချင်းမြတ်ပါပြီ။ဒါဓမ္မနုကအမြင့်မြတ်ခြင်းလည်းတို့ချင်းမြတ်ပါပါပြီလို့အာရုံပြုပြီးဝမ်းမြောက်ဝမ်းသာဖြစ်ရ။အဲဒီလိုချင်းမြောက်တော့အခုရှင်သာမဏေပြုသွားတဲ့ပုဂ္ဂိုလ်တွေမှာမြတ်စွာဘုရားဤသာသနာတော်မှာမြတ်သောချင်းမြောက်ချင်းနဲ့ချင်းမြောက်လို့မြတ်သောဖြစ်ကိုရတယ်မြတ်သောဖြစ်ကိုရသွားတာဘယ်လိုလုံးဆိုလို့ရှိရင်ဒီဝိဇ္ဇာတို့သရဏတို့နဲ့ပြည်စုံတာဟာမြတ်တယ်လို့ဆိုပါတယ်ဝိဇ္ဇာသရဏနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ဟာမြတ်တာပဲတဲ့လောကထဲမှာသတ္တိယောသေထောဇနိတတမေရေကုတ္တတိတာရိနောဝိဇ္ဇာသရဏသမ္ပန္နောသောတိထောဒေဝမာနုတိခတ္တိယောတိထောဇနိတာသမိန်ရေကိုတာတိသာရိနောရေအကျင်ပုဂ္ဂိုလ်တို့သည်ကိုတာတိသာရိနောအမျိုးအနွယ်ကိုစင်လျှောက်၍အောင်းမေစင်ညတကုန်၏သေတုသောမျိုးနွယ်စင်ရင်မျိုးနွယ်ကိုစင်လျှောက်၍အောင်းမေတာသောပုဂ္ဂိုလ်တို့တွင်ခတ္တိယောမင်းမျိုးဖြစ်သောပုဂ္ဂိုလ်သည်ဇနိတသမိန်သတ္တလောကလူလောက၌သေထောအထုသဖြင့်ချီးမောအမြင်များလာပါ၏။လောကနဲ့ဘယ်ကနေပြီးတော့အမျိုးနဲ့လိုက်ပြီးတော့သင်္ကြန်တဲ့ပုဂ္ဂိုလ်တွေရှိတဲ့သာတဘာအမျိုးဘောဓမအမျိုးကုဏ္ဏညာအမျိုးကိစ္ဆာနာအမျိုးစသည်ဖြင့်ပေါ့အမျိုးအနွယ်နဲ့တို့မျိုးနဲ့ညတ်တယ်လို့ဒီလိုအသိမှပြုဆိုတာရှိဒါအထူးသဖြင့်တော့အိန္ဒိယနိုင်ငံမှာရှိပါသူတို့နိုင်ငံသိမရှိဘူးအိန္ဒိယနိုင်ငံမှာအများကြီးရှိတယ်ပြည်ုံနိုင်ငံလည်းရှိပုံပေါ်ရဲ့သူတို့လည်းပဲအနွယ်တွေနဲ့နာမည်တွေပေးတာဒါပေမဲ့အိန္ဒိယကပို့ပြီးတော့အရေးကြီးတယ်အိန္ဒိယကတော့အမျိုးကြီး၄ပါးရှိအမျိုးကြီး၄ပါးမှာအမျိုးများတဲ့သတ္တိယမင်းမျိုးယမနပုံနာမျိုးတွေကသူတို့ကထက်တန်းကြပြီးတော့တည်ပြန်ဝိသသူကျယ်မျိုးတွေဆိုတာကတော့တော်တော်အောက်တန်းကြပြီသုဒ္ဓဆိုတဲ့စင်ရသားမျိုးတွေညာဘယ်မှအသုံးချလို့မရတော့သူကတော်တော်ကိုဟာမကြောက်သူတို့နှိမ့်ချတာတကယ်ဘာမှလူရံဝင်တော့ဘူးနှိမ့်ချတယ်အဲဒီသုဒ္ဓစင်ရသားမျိုးတွေမှာသွားဖြစ်လို့ရှိရင်သ
ဒီလိုဟာလူကြီးလူကောင်းကြည့်အောင်ဖြစ်နိုင်တော့ဘူးထက်တန်းဘယ်နဲ့မှမတက်နိုင်တော့ဘူးသူကကြည့်ကြတာပဲတော့ခက်တယ်ဟောဒီဟိုမှလည်းဒီလိုလေးထားလေးနည်းနည်းရှိဒီဟိုမှလည်းအမျိုးသားအမြနဲ့အနိုင်နဲ့သူတို့မျိုးကြီးလေးပါတော့မဟုတ်ပါဘူးသူတို့ဒီတမျိုးပဲသူကအဲ့ဒါဇန်းနိုင်နဲ့အမျိုးနိုင်နဲ့လူမျိုးတွေကဖြစ်လာလို့ချင်းအဲ့ဒီပုဂ္ဂိုလ်ဟာသူကထက်တန်းမကြောက်ဘူးသူလူကြီးမဖြစ်နိုင်ဘူးလူကြီးတယ်ပဲဟုတ်လိမ့်မယ်လို့ဆိုတာသင်္ကန်းဝတ်လာတောင်မှသူကလူကရိုးသေးမပေးခြင်းဘူးပဲလူလူကိုတောင်အဲ့ဒီပုဂ္ဂိုလ်ကရိုးသေးအောင်မလို့ဖြစ်သူဒီလိုဖြစ်နေစိတ်ဓာတ်တွေလည်းတော်တော်ကြာဆင်းနေအဲ့ဒီပုဂ္ဂိုလ်တွေကအမျိုးများတဲ့ပုဂ္ဂိုလ်ထထမ်းကြတဲ့ပုဂ္ဂိုလ်တွေနဲ့တွေ့ရင်သူစကားရဲရဲတင်းတင်းမပြောဘူးသူကဒုက္ခများတယ်တော်တော်အဆက်ဆက်ကနေပြီးနှိမ့်လာတယ်လူတွေကအလုံးလုံးနှိမ့်ကြနေတာကိုစိတ်ဓာတ်တွေကြာဆင်းနေတော်တော်ဟာမကြောက်တချို့အဲ့ဒီအမျိုးညနဲ့အမျိုးတွေကနေပြီးရဟန်းဖြစ်နေကျင့်သီလတွေပါလေလဲကောင်းပါလေစာပေဘူးသူတို့လည်းကြီးပါလေဒါပေမဲ့လို့သူကပရိသတ်ထဲပါတယ်မှာလူရဲ့ရင်မပြောဝင်မဟုတ်ဝင်ဘူးလူတွေကလည်းသူခေါ်ဝင်မယ်တဲလည်းမသေးစားဘူးအဲ့ဒီလိုအမျိုးညနေလို့ရှင်ကြတာပဲသူကအဲဒီလိုမှအိန္ဒိယမှာလည်းဒီလိုပါပဲအဲ့တော့အမျိုးအနွယ်ကိုလိုက်တဲ့ပုဂ္ဂိုလ်တွေကငါအမျိုးများတယ်ငါအမျိုးများတယ်လေဒီလိုယူဆကြတယ်တဲ့အဲဒီလိုယူဆတဲ့ပုဂ္ဂိုလ်တွေထဲမှာတကယ်များသာကတော့ခတ္တိယမျိုးပဲခတ္တိယဆိုတာဒီလိုမှအုတ်ထုတ်တဲ့မင်းမျိုးတွေပေါ့လေအာနာပိုင်မင်းမျိုးတွေသူတို့ကလူနည်းစုပါနည်းနည်းပဲရှိတယ်သိမြင်ကြအောင်သူတို့ကလူနည်းစုဆိုတော့သူတို့ကလည်းအုတ်ထုတ်တဲ့အထက်တန်းကလူတွေဆိုတော့သူကစိတ်ဓာတ်ကလည်းမြင့်နေတော့တပါးသောအမျိုးတွေနဲ့လည်းမရောချက်ဘူးအမျိုးသမီးတွေပါလေလည်းတောင့်တမှုရှိဒါကြောင့်သူတို့မျိုးကအမျိုးသားမယ်လို့သွားမှာပေါ့ဒါကြောင့်မြတ်တယ်ခတ္တိယမျိုးဟာမြတ်တယ်ဒိဋ္ဌိမျိုးတွေကတော့လူများစုမျိုးတွေဆိုတော့ဘယ်လိုဆောင်ကြည့်ရဆိုပေမဲ့လူသူစားစိတ်ကြမပတ်နိုင်ဘူးကိုရောနှောခြင်းတွေပါလေရှိပြီးတော့ခတ္တိယကအုပ်ချုပ်တဲ့ပုဂ္ဂိုလ်ဆိုတော့အုပ်ချုပ်တဲ့အာဏာရှိတဲ့ပုဂ္ဂိုလ်ဆိုတာလောကအလေးပြုရတာပဲပဲဖြစ်ဖြစ်ဒီလိုဆိုတာဘယ်မှာလဲဖြစ်ဖြစ်အာဏာရှိတဲ့ပုဂ္ဂိုလ်အလေးပြုရတယ်အလေးမပြုလို့လည်းမဖြစ်ဘူးဒါတော့အမျိုးမြတ်တယ်လို့အမျိုးအနွယ်လိုက်ပြီးတော့အမြတ်ရွေးချယ်တဲ့လူလောကမှာခတ္တိယမျိုးဟာမင်းမျိုးဟာဒီနဲ့မြတ်တာပဲဗာမတိပြမကြီးကလောကကြီးကြည့်ပြီးတော့အဆုံးပြပေးမြတ်စွာဘုရားကလည်းပဲလက်ခံနေဟုတ်တယ်ဒါမှန်တယ်ဝိဇာသရဏသဗ္ဗနောသောတိသောဒေဝမာနုသေးရော့ခြင်းပုဂ္ဂိုလ်ဝိဇာသရဏသဗ္ဗနောဝိဇာသုံးပါးဝိဇာစီပါသရဏ15ပါးနဲ့ပြည့်စုံသောဒေဝိဇာသရဏနဲ့ပြည့်စုံသောပုဂ္ဂိုလ်သည်ဒေဝမာနုသေးနာနဲ့တကားသောလူလောက၌ပိထောအထုသဖြင့်ချီးမွမ်းအားအများဆုံးပါပေ၏ဝိဇာသရဏနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အများဆုံးပဲလောကမှာခုနကဟာကတော့ဒီလူလောကတွေအခုကတော့လူလောကရနာလောကတလောကလုံးမှာဝိဇာသရဏနဲ့ပြည့်စုံတာအများဆုံးပါပဲအမျိုးအချင်းဗာမျိုးပဲဖြစ်ဖြစ်ခတ္တိယမျိုးဖြစ်ဖြစ်ဗေမနာမျိုးဖြစ်ဖြစ်ဝိသအဲဒီအလေအလာတန်းစားလူမျိုးပဲဖြစ်ဖြစ်သုဒ္ဓအောက်တန်းကပဲဖြစ်ဖြစ်တနိုင်လို့သူတော်စားမျိုးဗာမျိုးပဲဖြစ်ဖြစ်ပေါ့လေဘလောက်အောက်တန်းကြတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဝိဇ္ဇာသရဏနဲ့ပြည့်စုံရင်မြတ်တယ်ဝိဇ္ဇာသရဏမပြည့်စုံလို့ရှိရင်မမြတ်ဘူးသူကပြောဆုံးကြတယ်ခန္ဓာခတ္တိယမျိုးမြတ်တယ်ဆိုတာကလောကတွင်ဂုံရှိတာကိုပြောတာကိုအမှန်စင်စစ်တော်သူဟာမြတ်တဲ့အတွက်ပယ်လေးပါးကလွတ်ပလားလို့မေးရင်မလွတ်ဘူးပယ်လေးပါးကမလွတ်ဘူးမြတ်တဲ့အတွက်သိပြီးတဲ့နောက်ကိုကိုလိုရှိတဲ့အတိုင်းနားဖြစ်နိုင်မလားဗြမာဖြစ်နိုင်မလားဘယ်လိုလဲမဖြစ်နိုင်ဘူးသူကအားလို့ဆိုတာသွားမှာသူအကုသိုလ်ကံတွေအကျိုးပေးပဲလေးပါးလည်းကြအောင်မှာဒါတော့ဖတ္တိယမြတ်တယ်ဆိုတာလောကတွင်ဂုဏ်ရှိတာလေဒါနောက်တန်နေရာတော့ဘာမှအကုစရာမရှိဘူးအဲ့ဒီခုဝိသသရဏနဲ့ပြည်စုံလဲဆိုတဲ့ပုဂ္ဂိုလ်ကတော့သူကအသင်္ထာဝရမြတ်သွားတယ်အခုမြန်မာ့တင်လည်းပဲမြတ်တယ်။နောက်တန်တရားဘွားတွေမှာလည်းအောက်တန်းမကြတော့ဘူး။အောက်တန်းမကြတော့ဘူးသင်းနဲ့သင်းမြင့်မြတ်သွားဖို့ရပဲ။အဲဒါကြောင့်ဝိဇ္ဇာသရဏသမ္ပန္နနဲ့ပြည့်စုံမှုကလိုတယ်တဲ့။ဝိဇ္ဇာသရဏသမ္ပန္နဆိုတာဝိဇ္ဇာကဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးသရဏကသရဏ၃၅ပါးရှိတယ်။အဲဒီတရားတွေနဲ့ပြည့်စုံအောင်ဒီတရားတွေနဲ့အကုန်ဖြစ်ဖြစ်ဒီစိတ်တွေပိုင်းဖြစ်ဖြစ်ပေါ့လေ။ပြည့်စုံအောင်ပါလေ။ဒါလေးတွေအသုံးကြပါကြလား။တရားထုတဲ့ပုဂ္ဂိုလ်တွေလည်းသုံးကြတယ်။တရားမထုတဲ့ပုဂ္ဂိုလ်တွေလည်းသုံးကြပါတယ်ဝိဇ္ဇာသရဏတွေကသုံးကြတယ်။ဝိဇ္ဇာက
အထူးသဖြင့်သိတတ်တဲ့တရားကိုသူချာချာသိတတ်တဲ့တရားညာမှာပဲညာပညာဝိဇ္ဇာသရဏဆိုတာကတော့အခြေခံရောက်စေတာလေကိုလိုရရောက်စေတဲ့တရားသရဏဝိဇ္ဇာသရဏဝိဇ္ဇာကမျက်စိနဲ့တူပြီးသရဏကအခြေနဲ့တူပြီးခြေမရှိရင်ကိုယ်သွားကြံမသွားနိုင်ဘူးဒါတော့ကျိုးနေမယ်ဟုတ်လားဒါတော့ပြနေမယ်ဒါတော့မဆုံးမသာဖြစ်နေမယ်သွားနိုင်တယ်ကိုလိုကြည့်အောင်သွားနိုင်မေယံတယ်ရှိလို့တိတ်ချောင်းနေမယ်လို့သူမချောင်းနိုင်သူကသူဆိုလို့ရှိရင်တော့ဘယ်မှမသွားနိုင်ခြေကောင်းမှုရခြေတမ်းမှုရလည်းလို့ခြေကကောင်းနေပဲမျက်စိမရှိကြလည်းခက်ပြန်တာပဲဘယ်သွားမှန်းသူဘယ်သွားမှန်းသူခက်တာလည်းလို့သူများကလည်းညီကြမဲ့ပုဂ္ဂိုလ်ကြီးရင်အဲလူကြီးရောက်ဖို့ခက်ပါတယ်လို့ခေနာဘာရှိမှလည်းမသိဘူးဘယ်လိုကောင်းမှလည်းမသိဘူးမျက်စိမရှိရင်လည်းဒါခက်တာပဲအဲခြေတော့လည်းကောင်းမှုလို့လည်းမျက်စိလည်းရှိဖို့လို့လည်းဒါလူတွေကိုငဲ့တယ်ဖို့ဆိုလို့ရှိရင်ဝိဇ္ဇာကမျက်စိနဲ့တွေ့တယ်သရဏကအတောင်နဲ့တွေ့တယ်အတောင်ကတောင်ကြီးမှာငှက်တရားပြန်ပြင်းတယ်ဘုရားအတဲကြီးရုပ်ကနေသူတို့ပြန်သွားတယ်ကိုလိုရှိရလဲသူတို့ကရုပ်ကနေရုပ်ကနေပြန်ပြန်သွားတယ်အတောင်ကြီးတော့အတောင်ကျိုးနေမယ်အတောင်ကမစုံမတန်ဖြစ်နေမယ်ဆိုရင်အဲ့ဒီငှက်မသွားနိုင်ဘူးဒုက္ခပဲညာလူလာလို့ရှိရင်ဘယ်မှပြင်းနိုင်ပြစ်ရတာလဲသူကမျက်စိကမမြင်လို့ရှိရင်လည်းအဲ့ဒါခက်သေးတာပဲအတောင်ပဲလို့ကောင်းနေတယ်မျက်စိမမြင်ရင်လည်းကိုလိုရှိရတော့ဘူးခက်အဲ့ဒါကြောင့်ငှက်နဲ့ဥပမာပြောမယ်ဆိုရင်ဝိဇ္ဇာကမျက်စိနဲ့တူပြီးသရဏကအတောင်နဲ့တူပြီးအတောင်ကောင်းမှုလည်းလိုတယ်ငှက်များမျက်စိကောင်းမှုလည်းလူဆိုလို့ရှိရင်တော့ဝိဇ္ဇာကမျက်စိနဲ့တူပြီးသရဏကခြေထောက်နဲ့တူပြီးအဲခြေထောက်ကောင်းမှုလည်းလိုခြေထောက်သာမှုလိုခြေထောက်သာမှကိုလိုကြည့်ရတော့မျက်စိကလည်းမြင်မှုရလို့မြင်မှသူကောင်းဆိုးရွေးချင်တယ်အဲ့ဒီတော့အဲ့ဒီဝိဇ္ဇာသရဏနှစ်ပါးနှစ်ခုလုံးလိုပါတယ်ခြေခံပြင်းတယ်ဝိဇ္ဇာအဋ္ဌဉာဏ်ဒုနဲ့သရဏအခြေခံခြင်းတစ်ခုလုံးလိုပါတယ်ဝိဇ္ဇာစွာဘာတွေတော့ဆိုလို့ရှိရင်၃ပါးဝိဇ္ဇာပုရိအာပညာဉာဏ်ဉာဏ်မျက်စိပုတိအာနဲ့ပြည့်စုံပါလို့ဆိုတော့ဒီကပေဒီမှာရေးလေးရှိတယ်အဲဒါပဲဝိဇ္ဇာ၃ပါးဆိုတာဒါပဲကဲခေါ်ရကြအောင်၃ပါးဝိဇ္ဇာ၃ပါးဝိဇ္ဇာပုတိအာပညာညာမျက်စိသုံးပါဝိဇ္ဇာသုတိအာပညာညာမျက်စိသုံးပါဝိဇ္ဇာသုတိအာပညာညာမျက်စိဝိဇ္ဇာ၃ပါးတဲ့ဘာလို့ဆိုပုတိအာပဲပုကဥပေနိဝါဒဉာဏ်ဓိကဒိဗ္ဗစကုဉာဏ်အာကအာတဝခိယဉာဏ်အတုပောက်ကလေးတွေအခုကာလမှာဟိုတဲ့နေကအခုခေတ်သုံးနေပြပါတယ်အပွဲတွေပါလေဒါတွေကဇလုံးတလုံးနေနာမည်တွေဒါတွေကသောသောကမှတ်မှတ်တယ်လို့ရှင်မဒီဘူးကျဘာမှမလုပ်တလုံးတလုံးနေပြီးတော့လည်းသူကဖာရာလာတို့ဘာတို့ညာတို့ဘာတို့ဥစ္စာတွေအဲပါပါကတို့ဘာတို့ဥစ္စာတွေဆိုတော့လိလာမထားလို့ကျင်ဒီမသိဘူးသူကဒါလိုပဲဒီမှာလည်းကုဒီအာလားလိလာသာမကျင်ပါကုကဥပေနိဝါဒဥပေနိဝါဒဆိုရှင်းဘဝဟောင်းနေပြန်ပြီးမြင်နိုင်တဲ့ညာသမထဇံတရားတွေအထုတ်ရင်ဇံရတဲ့အခါမှာလိလာပါများရင်ပုဂ္ဂိုလ်ဤဘာသာခြေဘွားဟောင်းနေဆိုတာမြင်နိုင်တယ်ခြေဘွားဟောင်းနေသာသနာ့ဘက်မှာဟုတ်ပါဘူးသာသနာ့ဘက်ပုဂ္ဂိုလ်တွေလည်းမြင်ပါတယ်ဒီပုဂ္ဂိုလ်ဤဘာသာသာသနာ့ဘက်ကသာသနာ့ဘက်ကပုဂ္ဂိုလ်တွေလည်းမြင်တာပဲခြေဘွားဟောင်းနေဘေဘွားကဘာဖြစ်ခဲ့တယ်ဘေဘွားကဘာဖြစ်ခဲ့တယ်စသည်အဲ့ဒါခြေအောင်ဘွားတွေအများကြီးမြင်နိုင်တယ်သူဘွားအရာဆောင်သောသူကဘာလဲခြေပြီးတော့ကဘာ40တောင်မြင်နိုင်တယ်သာသနာ့ဘက်သာသနာ့ဘက်မှာဆိုရင်တော့ဘုရားတည်သားတွေဘုရားလက်ထက်တုန်းကယ ahanan ပုဂ္ဂိုလ်တွေရှိတယ်အဲမထေရကြီးတယ်မျိုးသမီးတွေလည်းပဲသီရိမတွေဆိုတာရှိတယ်အမှန်သူတို့မြင်နိုင်တယ်
ကဘာ40ပဲကလိမ္မာတော့ကဘာတရားကဘာ1000မကဘူးသူကြောင်းနေအကုန်လုံးကြောင်းနေဘုဝေနေပါတော့နာကောင်းပါလေအခုလည်းပဲတရားထုတ်လို့ရှိရင်အဲ့ဒါလောက်တော့မဟုတ်တော့အတော်တန်တစ်ခုမြင်နေအမှန်သူဟန်ကြကြီးတူရတယ်တစ်ခုပုဂ္ဂိုလ်တိုင်းတော့လည်းမဟုတ်ဘူးသူ့သမားကြီးအားကောင်းပြီးတော့လိလမရလာတဲ့ခါကျတော့ရှင်းအောင်လေးပါလေပြန်ပြီးတော့သူပေါ်လာရှင်းပွားလေပြန်ပြီးတော့တွေ့တာဘုဝေနိဝါဒညာနဲ့ရှင်းပွားဟောင်းကိုအောင်းမေ့နိုင်တယ်ညာကဲသုသာမအောင်လို့ရှင်းပွားဟောင်းကိုအောင်းမေ့နိုင်တော့ညာကိုဘုဝေနိဝါဒဟုခေါ်သည်ရှင်းပွားဟောင်းကိုအောင်းမေ့သိနိုင်တော့ညာကိုဘုဝေနိဝါဒဟုခေါ်သည်ရှင်းပွားဟောင်းကိုအောင်းမေ့သိနိုင်တော့ညာကိုဘုဝေနိဝါဒဟုခေါ်သည်အဲပုတိအာမဘုဝေနိဝါဒရှင်းပွားဟောင်းကိုပြန်ပြီးအောင်းမေ့နိုင်တာဘုဝေနိဝါဒညာဒီကဒိဗ္ဗစကုဒိဗ္ဗစကုဒိဗ္ဗကနတ်နိုင်ကြည့်တော့စကုကမျက်စိနတ်မျက်စိပေါ့နတ်မျက်စိလားများလို့ပဲကိုလိုရှိရောက်ကြည့်ရင်မြင်နိုင်တယ်တဲ့ဥစ္စာအမီအဝေးအမီအဝေးအကြီးအသေးအကွယ်ကားရှိနေတာတွေရောဘာတွေရောအကုန်လုံးသူကမြင်နိုင်တာကိုဒိဗ္ဗစကုညာသူတရားထုတ်တဲ့ခါကလာလေတချို့တော်တာလေးမြင်လာကြည့်ရတယ်။အဲဒါတာလေးမြင်ကြတယ်နည်းနည်းပါးပါးမြင်တဲ့ပုံစံရဲ့ရှိ။တချို့လည်းမဟုတ်ဘဲနဲ့မြင်တာတွေလည်းရှိတာပေါ့လေ။ဟုတ်ဘူးကြောင့်မြင်တာလည်းရှိတယ်။အဲဒါတော်ဟန်ကြပါလေသူလည်းမြင်နေနေရာကြတာပဲသူက။အဲခုအဘိညာဉ်တဲ့ဟာကတော့အလိုရှိတိုင်းလိုရှိတိုင်းမြင်တာသူကတော့ဒီလိုတစ်ခါတရားမှမြင်မတော်တဆနေတာမဟုတ်ဘူးသူက။အလိုရှိတဲ့နှလုံးသွင်းတဲ့နှလုံးသွင်းတဲ့သူကသိနေမှန်းပြီးတော့ကြည့်လိုက်ရင်သူမြင်တော့တာပဲ။အဲဒါဒိဗ္ဗစကုတဲ့သူက။ဒိဗ္ဗစကုနာမျက်စိများလို့ပဲ။နာမျက်စိတဲ့တောင်းမှသူကသာပါသေးတယ်။နာတိမမြင်နေလားလဲသူကမြင်နေတော့။အပယ်လေးပုံနဲ့ငရဲတိဋ္ဌာတို့ဆိုတာတွေအဲငရဲတိဋ္ဌာတို့ဆိုတာတွေကဒုတိယမမြင်ရဘူး။အဲဒီဒိဗ္ဗစကုနဲ့မြင်ရတယ်။နာတိဟိုဒုတိယပဂတိပုဂ္ဂိုလ်ကမမြင်နိုင်ဘူး။သူဒိဗ္ဗစကုနဲ့မြင်ရ။နာတိဆိုတာကလူကြည့်တယ်ရှိနာပဲ။နာနာတယ်ရှိတယ်များတာမဟုတ်ဘူးသူကကြက်ကြီးတယ်လူတွေကမမြင်တော့နာနာဘာမှရှိမရှိတယ်တော့အောင်းမေဘူးဒါပေမဲ့လို့နတ်တွေကရှိအဲဒါယုတ်ပဇိုးတွေရှိတယ်ဘုံပဇိုးတွေရှိတယ်အဲဒီလိုဟာတွေတခါတရံကြတော့သူတို့တွေ့တယ်အဲနတ်တွေတွေ့တချို့လည်းသိချောက်တယ်ဆိုပြီးတော့သိရလို့ဟုတ်ပါဘူးသူကနတ်ပါပဲနတ်တွေတွေ့တာတည်းရှိတယ်ချို့လည်းသိတယ်ရှိမှာပေါ့အဲဒါတွေကသူတို့ပြမှမြင်ရအဲဒိဗ္ဗစကုအဲဒီဒိဗ္ဗစကုကအနီးအဝေးအကြီးအသေးအသင်းဟူသည်မြတ်ကိုမြင်နိုင်သောအသိဉာဏ်ကိုဒိဗ္ဗစကုခေါ်သည်ဆိုရမယ်အနီးအဝေးအကြီးအသေးအသင်းဟူသည်မြတ်ကိုမြင်နိုင်သောဉာဏ်ကိုဒိဗ္ဗစကုခေါ်သည်အနီးအဝေးအကြီးအသေးအသင်းဟူသည်မြတ်ကိုမြင်နိုင်သောညာကိုဒိဗ္ဗစကုခေါ်သည်ဒိဗ္ဗစကုဆိုတာဘာလို့ဆိုမြင်နေလဲအနီးရတော့သူပြောကြမလို့ပါဘူးဒါပေမဲ့အနီးပဲမဲ့သိနေရင်မမြင်ဘူးပဂရိနဲ့သိရတယ်ပဂရိနဲ့သိရကိုမျက်တော်ကိုမြင်တာမဟုတ်ဘူးဆိုတာပြီးတော့အသိနေတော့လည်းမြင်တာမဟုတ်ဘူးအဲမြေဝဒီမျက်လုံးမှာကပ်ပြီးတော့နေခဲ့လို့ရှိရင်မမြင်ဘူးမမြင်နိုင်ဘူးလို့ဆိုတာမှန်တယ်ပါလေကြည့်ရတယ်မျက်စိတွေဘာဝင်နေပါလိမ့်မယ်ကြည့်ရသူတိတ်ဆိုမမြင်နိုင်ဘူးဒါပေမဲ့လည်းရေးကြည့်တာကအဝေးပေါ်လေဘယ်နာဝေးတဲ့ဥစ္စာအကာအကွယ်တွေရှိနေတဲ့ဥစ္စာတွေအဲ့ဒါတွေကိုပဂရိမျက်စိနဲ့မမြင်နိုင်ဘူးဒါတွေကိုဒေဝစက်ကုနဲ့မြင်နိုင်တယ်မြင်မှောင်ထဲမှာဆိုရင်ပဂရိမျက်စိနဲ့မမြင်နိုင်ဘူးဒေဝစက်ကုနဲ့မြင်နိုင်တယ်အဲနတ်တွေငရဲတို့ပြိတ္တာတို့ဆိုတာတွေကပဂရိမျက်စိနဲ့မမြင်နိုင်ဘူးဒိဗ္ဗစကုနဲ့မြင်နိုင်တယ်ဆရာတို့ပြီးတော့ဘ
ဘဝတစ်ခုကဘဝတစ်ခုအသေးပြောင်းသွားတာလေအဲ့ဒါလေးလေဒီဘဆက်ခုနဲ့မြင်နိုင်တယ်ပဂတိတော်ပဲပြီးရင်တော့လူသေးသွားရင်သေးတာဒီလိုပြောက်သွားတယ်မရှိဘူးဒီလိုကြည့်ကြတာဩဒီဘဆက်ခုနဲ့ပုဂ္ဂိုလ်ကအဲ့ဒီလူကြည့်တာဒီလူတွေကနေမသိကြလည်းကြည့်တာနောက်သေးပြီးတဲ့အခါပဲရောက်ပါလိမ့်တော့ကြည့်လိုက်တဲ့အခါကျတော့သူရောက်နေတယ်ဘဝလာပြီးပေါ်လာတယ်ပဲရောက်နေတယ်ဘာဖြစ်နေလဲဆိုပေါ်တယ်ဒါလည်းသူကတော်တော်ဟန်ပြအခုတရားထုတ်တဲ့ပုဂ္ဂိုလ်တွေတို့ရိုးရိုးအထုတ်ရတာနေပြီးအဲ့ဒီလိုပဲသမာဓိပဲလေ့လာပြီးနှလုံးသွင်းရင်တို့တော်တော်တော်မြင်လာကြည့်ပါလေသူကလူရဲ့ဟန်ပြတာပဲသူဟန်ကြတယ်လို့တို့နတ်ပြင်းနေတာတွေတွေ့ရတယ်တို့လည်းပဲငရဲကြတာတွေတွေ့ရပြိတာပြင်းတာတွေတွေ့ရတာဝိရတော်ရကြကြီးသူကအမှန်ကောင်းတယ်လို့မျိုးမျိုးပဲလို့အဲ့ဒါဘဝအသေးဟောင်းပြောင်းလဲသွားတာတွေလည်းသူကမြင်တယ်ဒီပါသက်ကူပဲနံသုံးကြပါလားအဲ့ဒါခုဒီဒိဗဇေကုအာတဝိဖျာဆိုတာတော့အာတောတရားလေးပါကုန်စေရတဲ့မဉ္ဇဏ်နဲ့အထူးအပြင်းတော့အရဟတမဉ္ဇဏ်ပေါ့သောတာပတိမဲ့လည်းကုန်သားပဲသရဏိမဲ့လည်းကုန်သားနာမဲ့လည်းကုန်သားအရဟတမဲ့ကျတော့အကုန်လုံးကုန်ဒါပေမဲ့လေးပါအာတဝိဖျာဉာဏ်ခေါ်တယ်အဲ့ဒီအဲတိလေသာကိုအာတဝတရားတော့ကုန်စေနိုင်သောအရိယာမဉ္ဇဏ်ကိုအာတဝတရားကိုခေါ်သည်ဆိုဥမာပဲဆိုတော့သုံးခုလုံးပြည့်သွားအာတဝတရားတို့ကိုကုန်စေနိုင်သောအရိယာမဉ္ဇဏ်ကိုအာတဝတရားကိုခေါ်သည်အာတဝတရားတို့ကိုကုန်စေနိုင်သောအရိယာမဉ္ဇဏ်ကိုအာသဝဖြာကိုခေါ်သည်အာသဝဖြာညာနဲ့ပုတိအာဟောမှမိပါရတော့ပြောပုဥပ္ပေနိဝါဒဈေးဝဟောင်းလေးကိုအောင်းမြင်နိုင်တဲ့ဒီဒိဗ္ဗဇေကုနာမည်ရှိခဲ့သောမြင်နိုင်တယ်မြင်နေတယ်မြင်နိုင်တယ်ဘုရားဆရာဟောင်းပြောင်းလဲတာမြင်နိုင်တယ်အာသဝဖြာအာသဝတရားတွေကုန်စေနိုင်တဲ့အရိယာမဉ္ဇဏ်အဲ့ဒီဟာသုံးပါးနဲ့ပြည့်စုံလို့ရှိရင်ဟာဝိဇ္ဇာနဲ့ပြည့်စုံတာဝိဇ္ဇာ၃ပါး၃ပါးဝိဇ္ဇာပုရိအာပညာဉာဏ်ဉာဏ်မျက်စီဒါပညာညာမယ်အလုံးညာကြီးတဲ့ပဲအဲဝိဇ္ဇာ၃ပါးမဟုတ်ဘူး၈ပါးလည်းရှိတယ်၈ပါးဆိုတော့ဘယ်နဲ့လို့ရမလဲဆိုတော့ရှင်ရင်၈ပါးဟုကအတိတွင်းကြဝိမစေဤဤဝိဇ္ဇာ၈ပါးဆိုလို့ရှိရင်ဝိမစေဤဤဆိုတာဒီဟာလေးဝိမစေဤဤ၅ခုထည့်ရခုန၃ခုရှိသွားတော့ခုန၃ခုတည်းက၅ခုထည့်လေ၈ပါးဖြစ်တယ်ဒါတော့ဆိုင်သွားသုံးပါးဝိဇ္ဇာပုတိအားပညာဉာဏ်မျက်စီစစ်ပါဟုကထဲ့သွင်းကြဝိမစေဤသည်စစ်ပါဟုကထဲ့သွင်းကြဝိမစေဤသည်စစ်ပါဟုကထဲ့သွင်းကြဝိမစေဤသည်အဲဒါတော့မြင်ရသွားပြီဒါတော့ကျဉ်းချုပ်ပြောတာဒီပါးပြောင်းဟာဝိမစေဤသည်ဆိုငါးလုံးထဲ့ပါတယ်ငါ့ကိုညာညာငါ့ကိုဝိဆိုတာကဝိပဿနာညာမယ်ဒါတော့မှတ်လို့ရတယ်ဝိပဿနာညာဘူးဝိပဿနာကျင့်နေတဲ့ပုဂ္ဂိုလ်တွေလူမြင်နေကြတဲ့တရား၆ပါးပေါ်တယ်ပေါ်တယ်ကျင့်တာဝိပဿနာညာအာပထမအစနာမရူပပရိစ္ဆေနနာယုတ်ပိုင်းခြားသိတယ်ဒုတိယအကြောင်းကျိုးကိုသိတယ်တတိယကျတော့အဖြစ်ပြနဲ့နိစ္စရူပနာတ္တတွေသိတယ်သရုဒ္ဓကျတော့ဖြစ်ဖြစ်သာသဥရိယဘယညာဖြစ်ဖြစ်သာသသိတယ်အဲပြစ္စမကျတော့ဘင်္ဂညာအပြည့်တွေကိုသိတယ်စသည်ဖြင့်ဘုရားအာရိနာနိဗ္ဗိနဝိပဿနာညာနဲ့ဇနေတက်တော်တဲ့ကလေးသင်္ခါရုပ္ပကအနုလောမတယံဟောဝိပဿနာညာနေခုနကအတဝိခယညာကြီးရှိတော်ကြီးတွေပါပဲခုနကအတဝိခယညာနဲ့ပြည့်စုံတဲ့ဆင်းဝိပဿနာညာကပါတယ်မပါလို့ဖြစ်ဘူးအခုတော့ကိုသူအသေးစိတ်ဝေဖန်လာတဲ့အခါကျတော့အာသက်ခရညာငါတခုဝိပဿနာညာငါတခုခွဲလာတယ်။နောက်မွေခုနကတည်းကဆိုရင်ဒီဝိပဿနာလည်းအဲ့ဒီတည်းထည့်ရမှာအာသက်ခရလည်းထည့်ယူရမှာ။အဲဝိပဿနာညာနဲ့ဝိမမကမနောမီရိညာနဲ့ဒါကတော့တကူခံနေတာပါပဲ။ကိုယ်နဲ့ပုံသူကြည့်အောင်လို့ခံနေတဲ့တကူတစ်မျိုးပဲ။မနောမီဘိညာဉ်ဘိညာဉ်စိတ်ဖြင့်ကြည့်တဲ့တကူတဲ့မနောမရဘူးမနောဘိညာဉ်စိတ်မရတာကြီးတယ်အိဒီကတကူဘိညာဉ်စိတ်ချက်မိမိနဲ့ပုံသူဖတ်သူတခါတည်းရွေးမရအောင်ပုံသူဖြစ်အောင်လုပ်ခံနေတယ်မနောမရဘူးဝိမစေစေက
ေတောပရိယသုတဝါစိတ်ကိုသိတယ်ဟွန်းဒါလည်းတော့ကောင်းတယ်သူများတွေဒီလူဘာတွေကြမ်းနေပြီဘာတွေနှလုံးသွင်းနေလဲအဲပြီးတာကိုသူများတွေသူများနှလုံးသွင်းတာလည်းတဲနေကြတယ်သူကစေတောပရိယဝိမသေဤကအိဒီဝိဒတကောမျိုးခါနေတာခေါင်းကတော့ပုံလူခါနေတာဒါကတော့ပုံလူရဲ့မဟုတ်ဘူးဘာလို့ဆိုခါနေလို့ရတယ်လို့ကောင်းငင်တွေဘာတွေသွားနေလဲသာပြန်တယ်မြေချိုးတယ်ဆိုတာအဲဒီအိဒီဝိဒအပင်ငင်နဲ့လုံနေလို့ကောင်းငင်မှာလမ်းကြီးဖန်ဆင်းပြီးသူလမ်းကြောက်နေခင်မိကိုပေါ့ပေါ့လေးဖန်ဆင်းပြီးတော့လေတွေဖန်ဆင်းပြီးအဲဒီလေနဲ့တကယ်မှုတ်ပြီးတော့ပို့ရတယ်ကလည်းအဲလွင့်သွားတယ်လေခင်ဗျာအဝေးကြီးကိုအနည်းလေးဖြစ်အောင်လို့ဖန်ဆင်းတယ်အင်္ဂလိပ်မှာလားမြတ်စွာဘုရားသုံးပါးလေခန်းတော့မြတ်စွာဘုရားကရိုးရိုးသွားနေတာအင်္ဂလိပ်မှာလားအပြေးလိုက်အဲဒါဘဲလုံးလေးတစ်လုံးနဲ့သူတောင်ကြီးပြအောင်ပါနေတာသူကသူ့မှာတကတောင်ကြီးပြည့်ရဆင်းရတဲ့ဒုက္ခရောက်ဟိုးကျန်းခွက်ကလေးတစ်ခုလည်းပဲ6ကြီးအကြီးကြီးအကျယ်ကြီးလောက်ပြီးပါနေတာကဲဒီကန်းခေတလန်းလောက်ဟာလေးပဲမြင်လို့သူ့မှာတကလည်းအပြေးသွားသွားနေရတာအဲဒါအမနာကြောင်သွားနေရတယ်ဒီမိုင်လောက်ဘလောက်ရှိနေနှစ်ကြီးရအဲဒီလိုအနည်းကိုအဝေးပြောင်းအဝေးအနည်းပြောင်းသွားပါသေးနိုင်ရိုးရိုးပါသေးလို့ရတယ်ဗျအဋ္ဌိဝိဒအပင်ငင်ခေါ်တယ်ဝိမစေဣတိဒီကဒိဗ္ဗသောတာခုနဒိဗ္ဗစေကုလို့ပဲဒိဗ္ဗသောတာဒါကြားခုနကတော့မြင်လာလို့ဒါကြားတယ်ဒါအနည်းအဝေးအပြည့်အစုံအကုန်လုံးအတန်တွေကိုကြားတယ်လူပြေရရကပြောတဲ့အတန်တွေကိုဒေလီဖုန်းနဲ့နားထောင်တယ်လို့ပဲဝါယလည်းနဲ့နားထောင်တယ်လို့ပဲသူကကြားတယ်ဘာမှသတ်ဖို့မပါဘူးနဲ့သူ့လိုလိုကြားနေတာသူကတော့အဲလူပြေကလာမဟုတ်ဘူးနတ်ပြေကတာနေလဲကြားနေဇမပြေကတာနေလဲကြားနေတချို့တရားထုတ်နေအလိုလိုကြားတာလည်းရှိတယ်ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်ကြားတာတချို့ကတော့မကောင်းစိတ်ဆွဲလို့ကြားတာရှိတယ်တချို့ကတော့အဟုတ်ကိုကြားတာရှိတယ်အဲဒီလိုပဲနတ်တွေတကားပြောတာပြီးမှကြားနေအောင်မှာတရားထုတ်ရင်လူလာကြအဲဒါတချို့ဘိညာဉ်သဘောလေးတွေဝင်လာတာရှိပါတယ်သူကဒိဗ္ဗသောတဝိမစေဣတိဝိမစေဣတိ၅ခုကိုသုံးသွားပြီအဲဒီ၅ခုထည့်လိုက်ပါတဲ့ဟာဒါကဝိဇ္ဇာ7ပါးဖြစ်သွားပြီတဲ့သုံးပါးဝိဇ္ဇာပုတိအာပညာညာမျက်စိ7ပါးဟုကထည့်သွင်းကြဝိမစေဣတိဒါဝိဇ္ဇာတရား3ပါးနဲ့ဝိဇ္ဇာ7ပါးအဲ့ဒါနဲ့ပြည့်စုံရမယ်တဲ့အခုကိုရင်လေးတွေဒီဥစ္စာနဲ့ဘာလဲရမလို့ဆိုရင်အောက်တစ်ဆုံးဝိပဿနာဉာဏ်တော့ရမှာပေါ့လေဟုတ်လားဝိပဿနာဉာဏ်တရားထုတ်အောင်လုပ်ရဒါလည်းဘုဒ္ဓံလားပါဝိပဿနာဉာဏ်အရေးကြီးဆုံးပဲဒီပြညာတွေကကြီးပွားတွေအောင်းမိတယ်အမြင်တွေကြတွေပေါက်တယ်ဆိုတာဒါကအပေလေးပါးကမလို့သိနိုင်ဘူးဝိပဿနာဉာဏ်ကအပေလေးပါးလို့သိနိုင်တယ်အရိယာမေတ္တေရသိနိုင်တယ်ရေးကြီးပါတယ်ဒါရောက်ခုဒီမှာသူတို့သူတို့ပါမီရှိသလောက်သူတို့တတ်သွားနိုင်သလောက်ကလေးလေးကလေးလေးတွေမှာတရားထုတ်ရမယ်အထုတ်ရတော့ဝိပဿနာဉာဏ်နဲ့ရမယ်ဝိဇ္ဇာဉာဏ်နဲ့ပြည့်စုံမှာဝိဇ္ဇာဉာဏ်နဲ့ပြည့်စုံလို့ရှိရင်သာလောကအမြတ်ဆုံးဖြစ်တာပေါ့အခုသင်္ကန်းဝုလို့ညဇာဗျာရေဆုံးမအတိုင်းရာအစင်သာမေတို့ဤပိလာတွေတီးနေတာနဲ့လည်းမြတ်နေပါပြီဒါပေမဲ့လို့ဟောတရားထုတ်လိုက်တဲ့ခါကျတော့ခုနကပြောတဲ့ဝိဇ္ဇာနဲ့ပြည့်စုံလာတော့ပို့ပြီးတော့မြတ်လာမှာအဲဒီရောက်လာဒါဝိဇ္ဇာသရဏကသရဏကကောသရဏကဖြစ်သရဏဆိုတာကတော့ဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါသရဏတဲ့လိုလိုကူပဲဒီပါတိမောက္ခသံဝရသီလာတဲ့ရှင်သာမဏေရှင်သာမဏေသီလာပေါ့လူမာလဲလူသီလာယဟမာလဲယဟံသီလာကပါတိမောက္ခသီလာဆိုသိပါတယ်ဒီအိမ်နဲ့အိန္ဒြိယသံဝရအိန္ဒြေဆောင်ကြီးရအဲမြင်မှုကြားမှုစသည်နဲ့စပြီးတော့လောဘဒေါသမောဟအကျဉ်းစားတွေမဖြစ်အောင်လို့စောင့်ကြည့်နေရတယ်ဗျာအထုနေမှာသကောင်းလုံးလူမာလဲဒီဥစ္စာအိန္ဒိယသံဃာအိန္ဒိယဆောင်စည်းမှုသုတ်ပိန်ဒီအိမ်ဘောဇင်နေမတင်ယူတာဘောဇင်ပစ္စည်းလေးပါအဲဆွမ်းဆိုင်တဲ့ပစ္စည်းလေးပါသုံးဆောင်တဲ့အခါအတိုင်းစီပြရမယ်ပြုစောကနာလေးသိမြင်ရတယ်ကိုရင်ဒီပြုစောကနာသိမြင်ရမယ်တော့ကြာလို့ချင်းဆရာသမားတွေအတွင်းဆုံးခုနအချင်းကြီးလို့ဘုံညသိမြင်မှုရတယ်ခိုင်းတော့ခိုင်းအောင်ပါလားအချင်းကြီးပါနဲ့ဆရာဟောဖို့ရတယ်နဲ့ကနေလို့ဒီသင်္ကန်းကိုဘာဖြစ်လို့ဝေရလဲဆိုတာသံပုဂ္ဂိုလ်ဖြစ်ခြင်းမဲ့လင်းနေကင်းမွန်တဲ့သောဟိရိဘုံကုံစရသောကိုယ်ငါကိုလုံပါစေလို့ကိုယ်စံပဲဆင်းခြင်းမဲ့ဆွေဝမတာဤသင်္ကန်းကိုကုံလောင်းသုံးဆောင်ပါသတည်းပမာလို့မာဟုတ္တရာမဆရာကြီးက
ရေးတာဆဲနေကြတယ်ဆိုကိုရင်လေးတွေပါလေးတွေဆိုအကုန်လုံးမှာသုံးကြပါတယ်ပါဠိတွေဆိုတော့ပါဠိတို့ကလည်းသင်တာမဟုတ်ဘူးဘုညာငယ်ငယ်တုန်းကသံဃာဝခါသားကဒီလိုပဲပရိသတ်ရတယ်ဆိုလို့ဒီလိုပြုစွမ်းခဏလေးပြုစွမ်းခါရောက်နေတော့စူရံပြီးသွားရောဝတ္တသတ္တိကတာဥနတ္တိကတာသာသနာကတာဝါဒတဘပရိသဘသမသနာတိကတာအစပြုခြင်းဒါတွေအကြီးနေတာပါပဲအဲ့ဒါတွေရုပ်ပြီးတော့ပရိတလုံးချလိုက်ပရိတလုံးချလိုက်လို့လောရတာပေါ့အနေအထားပဲသင်ရမယ်ဆိုတာသိပြီးတော့နားမလည်ခဲ့ပါဘူးငယ်ငယ်တော့ဆရာသမားတွေကလည်းသူမျိုးသုံးမမှုကဒါမရှိလို့ထင်တာပါပဲခွန်ကြီးကြာစဉ်းစားကြည့်တော့ဒီလိုသုံးမတာမရှိခဲ့ဘူးလို့ထင်တယ်သူကအဲဒီတော့ပဲပရိစိတ်တဲ့ဆိုပြီးရုပ်ဖတ်ပြီးဆိုတော့အမှန်ကတော့ဒီလိုရုပ်ဖတ်ပြီးတော့စိတ်ယုံနေမဟုတ်ဘူးသူကစိတ်ကနှလုံးသွင်းမှုရအဲဒါလေးတွေကဒီသင်္ကန်းကိုတိရတ္တတိကတာယအေးပြောင်းအောင်လို့လည်းဝတ်ရတယ်ဘုံနာတာတိကတာအပူပြောင်းအောင်လည်းဝတ်ရတယ်ဒါတော့ကျမ်းပူကိုကျင်မဲ့လေးနေကင်းမွေသွဲသုံးနေကျင်မဲ့စသည်တွေမကြိုက်ရအောင်ကင်းနေမူတွေမကြိုက်ရအောင်ကျမ်းဘုရားဖြစ်ခြင်းမဲ့လေးနေလေးတို့နေဘူးလို့လည်းမကြည့်အောင်ခြင်းမဲ့လေးနေကင်းမွေသွဲသုံးခိရိဂုံကိုတဲ့အဲခိရိဂုံဆိုတာဟိရိဝတ္တပါဝုံမုခန်းနေမတင်တယ်လို့ဘုံစီရသာကိုရင်ငါဘူးတဲ့အဲဒီကိုရင်ငါလည်းမတင်တယ်လို့ဖုံးထားတယ်ဒီကိုကြီးဉာဏ်ကြလို့ဒီဝေကြီးနဲ့ဖုံးထားအဲဒီလိုနှလုံးသွင်းရတာပေါ့အဲဒီလိုနှလုံးသွင်းတာဟာဘောဇနေမတင်ဘူးပဲဒါသင်္ကား၌ခွန်ကြတော့လည်းပဲဒီလိုပဲဒီစားပဲမင်းမျိုးမျိုးရင်းမှကြာလှပါရဲ့ရှင်းပြပြခြင်းကမသုံးပါဘူးလေးကြတော့ဆိုင်ယူကောင်းပြီးရှောင်းတည်တဲ့တဲ့ညရာမောပန်းသာဖျားသောသနာရှင်းနေပြောကိုကျင့်မှနိုင်စေစသည်ဖြင့်အဲဒီမှာသိဉ္ဇရတယ်အဲဒါဘောဇနေမတင်ယူပဲဘောဇင်ဘောဇင်တိုင်းရှိပြီးစားတာလူဆိုလို့ရှိရင်သာအဲကျင့်မှုကလည်းတောင်းမရှိပါဘူးလူတော့လည်းမကျင့်ရင်တော့လည်းပဲကျိုးတော့ရှိပါရဲ့ဒါပေမဲ့လူတော့ကျင့်မှုကတော့တောင်းတော့မရှိဘူးအဲကျင့်လည်းမကျင့်ကြပါဘူးလူမှတောင်းမရှိပါနဲ့တော်ဝင်ရှိတာတောင်မှပြည့်စုံနေလို့ရှိရတယ်။အဲရှင်သာမဏေဆိုတော့ဒါကသုံးစားရင်ဆုံးကိုလည်းဆင်ញင်ပြီးတော့သာရတာဘောဇဉ်မတ်တဲ့နည်းဒီအိမ်ဘောသာသာကရိယာနိုးကြရမယ်။နိုးနိုးကြကြအလကားလားနိုးနိုးလို့တော့မဖြစ်ဘူးတရားအထုတ်ရတာပြောတာ။အဲ့တဲ့အချိန်ကနေပြီးတော့တရားထုတ်တဲ့အချိန်ကများများနေ့တစ်နေ့လုံးညဦးရန်၎င်းရန်တော့အိပ်ဖို့ဘုရားခွင့်ပြုတော်ပါလား။ကျမ်းမာရင်လည်းအေးရပါတယ်။တရားအာမကောင်းသေးခင်တော့အေးဦးမှာအဲဒါတော့အေဦးမနောက်တရားအားကောင်းလာတဲ့ခါကျနေရောညာရောမအိပဲနေနေတဲ့ခါလည်းရှိပါတယ်အိတ်ကိုမအိရှင်ဘူးကြီးနေတယ်ဒီလိုခါလည်းရှိပါတယ်ဒါပေမဲ့လို့အစမှာတော့အိရှင်လေးအိတဲ့ဦးမ၄နာရီတော့အိတဲ့အဲဒီကမင်းနဲ့စောစောထပြီးတော့ဒီခါတရားအားထုတ်အဲဒီလိုအိရှင်နေပြီးတော့နိုးချိန်မရပြီတရားအားထုတ်နေရနိုးယုံလည်းမရှိသေးဘူးနိုးယုံနဲ့နိုးပြီးတော့နေရင်လည်းအဲအသိဉာဏ်ပြဘူးဟိုမှာဘုန်းကြီးတစ်ပါးကပြောဦးတယ်သူတော့သူကအဲ့ဒီကလည်းသူကဝါသနာပါတယ်အဲ့ဒီကငငအဲ့ဒီကသူကညဆိုရင်ငနာကြီးအချင်းချင်းကြည့်အိတ်တာပဲသူကတော့အဲ့ဒီပြောမှကောင်းတယ်သူကအိမ်မပြောလို့ရှိရင်သူကညတာညအိမ်မကောင်းဘူးညတယ်ဘာလို့လို့တော့အိရတာလဲဆိုသူကပြောတယ်သူကဖြေသေးတယ်အိမ်နေမှာအိမ်ပြောနေတာကောင်းတယ်လို့နေဟိုကျန်ဒီကျန်နဲ့တဲနေရမကြဘူးတဲ့အကုသိုလ်တွေဖြစ်ရတယ်သူကပြောတယ်သူကဟုတ်ဟုတ်သူကလို့နေတဲ့ခါကျတော့သူကကြံ့တယ်စိတ်ကကိုယ်ကြံကြတဲ့ကြောက်ကြအကုသိုလ်တွေဖြစ်တယ်တော့သူငနေအိမ်နဲ့သူတော့အဲဒီတော့နိုးယုံတာပညာကတော့ကျေကျေမရှိဘူးအဲဇာဂရိယနိုးကြခြင်းဆိုတာနိုးလဲနိုးရမယ်တရားလဲအထုတ်နေတရားအထုတ်ပြီးတော့နိုးနေတာအဲဒီအိမ်ဘောဇာဟာဒီရဲ့ဟာဒီကဒီလာအိမ်ကအိမ်လေးရတာမှာဒီအိမ်ဘောကဘောတိမှာကနေဒီအိမ်ဘောဇာဇာကဘောကဘောဇနေမှာလည်းဇာကဇာကရိယာနှုတ်ကြခြင်းနှုတ်ကြပြီးတရားထုတ်ခြင်းလေးခုရှိပြီးရင်ဘောဇာတတ်တတ်တတ်ကပတ္တမသူတော်ကောင်းတရား9ပါဟုတ်တရားတိဟိဥဒ္ဓဘဘောဓသဝိရိယပညာသူတော်ကောင်းတရား9ပါဟုတ်အဲဒါဇံကဇံ4ပါအဲဒါတွေကတော့အခြေပြောလို့တော့မဖြစ်ဘူးအကြည့်ညင်းမဲ့ကံတိုင်းဒါလေးကောင်းခြင်းတွေလည်းသိအောင်လဲဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါစရဏဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါစရဏဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါစရဏအဲဒီသီလအိမ်ဣန္ဒြိယသံဝရဣန္ဒြေသံသီမှုတရားထုတ်တဲ့အခါအကုန်လုံးပြည့်စုံတယ်။အိလေးသံသီးမှုလည်းပြည့်စုံတယ်။ပြီးရင်ဘောဇနေမတ္တညုတာလည်း
ပစ္စောကနာလည်းဆင်ញင်နဲ့ဆင်ញင်မဆင်ញင်နဲ့မှတ်ပြီးတော့စားနေရင်ဒါလည်းဘောဇနီမတည်ယူတာပြည့်စုံသားပါပဲ။ဒီရင်ဘောဇာဇာကရိယလိုချမှုကတော့သူပြောကြရမလို့တရားထုတ်နေပြည့်စုံတယ်။ကိုကိုရင်လေးတွေလည်းဒီမှာအချိန်နဲ့အချိန်နဲ့ဆရာတွေကအထုတ်ကိုင်းနေဒီကလေးတွေဆိုရင်သူအိမ်မှာဆိုရင်အဲမိဘတွေကလည်းလိုလိုက်ထားတော့သူတို့အစောကြီးတဲ့အိမ်မှာမနေ့လည်းစောစောမထပါဘူးသူတို့လည်းနေနေမှထမှာပါပဲ။အဲဒီပညာသင်ကြားတဲ့ကလေးတွေဆိုရင်လည်းနည်းနည်းစာလေးပါရထားကြတာရှိတယ်။ဘုံမို့ရင်သူအိတ်ချုံတော့အိတ်နေတာ။ဒီဖို့ရပဲမိဘတွေကခွင့်ပြုထားတယ်သူတို့။အခုဒီမှာတော့ငင်္ဂဝုတ်တယ်ဆိုတော့ကိုတော်တွေကဆရာတွေကတော့ကြားတော့ကိုမနေ့စောစောလေးထားပြီးတော့တရားအထုတ်ခိုင်းမယ်ညလည်းစောခြင်းပြရဦး။တရားတွေကအထုတ်ပါပြီမှန်ရပြီသူပြော။အဲဒီမှာဇာကရိယဇာတိတော်သူအပြည့်စုံသွားမှာပါပြီးရင်ကိုဇာသဇံပြတဲ့ပတ္တဓမ္မတွေသဒ္ဓါတဲ့တိတဲ့သဒ္ဓါသဒ္ဓါတရားအချိန်ကမကြည့်ဘူးသဒ္ဓါတရားအကြောင်းပဲပြောလို့ရတယ်ကောင်းတာပါသဒ္ဓါတရားအရေးကြီးပါလေကွ။တရားတရားဘာငါယုံကြည်တာကသဒ္ဓါတရားကံကံရဲ့အကျိုးယုံကြည်တာကသဒ္ဓါတရားတဲ့။ဘုရားစေဘုရားမှာတရားစေတရားမှာဘာငါလေးဘာငါမှာကိုယုံကြည်ရ။ဘုရားဒီယုံကြည်ရဆိုရလဲသူ့ဘုရားကွန်တရားကွန်ဘာငါကွန်နေသိပြီးတော့ယုံကြည်မှာအလကားကယုံကြည်နေလို့ရှိရင်လည်းသိပြီးတော့မနေ့နေဦးပေါ်လေဆိုတာကုသိုလ်တော်ရှိပါတယ်ဒါပေမဲ့လို့ဂုံလေးတည်ပြီးတော့အရဟံအစရှိသောဂုံတွေတည်ပြီးဘုရားကိုယုံကြည်ရယ်ဘောခါတအစရှိသောတရားဂုံတော်တွေတည်ပြီးတရားကိုယုံကြည်ရယ်သုပ္ပတိပါဏလောဘဒေါသမောဟကင်းအောင်ကျင့်နေတယ်ဆိုတော့ဒီဂုံတွေတည်ပြီးတော့သံဃာတော်ယုံကြည်ရယ်သုပ္ပတိပါဏလောဘကင်းအောင်ဒေါသကင်းအောင်မောဟကင်းအောင်ကျင့်ရတယ်သာသနာပေါင်းရောက်လာရင်အောက်ထစ်ဆုံးသီလတော့ကျင့်ရတယ်။သီလကျင့်လို့ရှိရင်ကာယကံမြတ်ဝစီကံမြတ်ကျူးလို့မယ်လောဘဒေါသမောဟတွေကျင့်တယ်။ဒါကြောင့်သုတ်ပတိပါဏကုန်နဲ့ပြည့်စုံတယ်ဆိုရယ်။အခုကိုရင်လေးတွေဆိုရင်လူဖြစ်နေတော့သူတို့နေစဉ်လုံးနေပေါ့ဘယ်လိုနေနေဘယ်သူမှလည်းမတားမြစ်ပါဘူး။ကြွေးကျင်တာလေးပြောဆိုနေတာလေးဆိုလို့ကျင်တာလေးလို့ဘယ်သူမှမတားမြစ်ဘူး။အခုကိုရင်ဖြစ်လာတယ်ဆိုရင်သူတို့မှကိုရင်ဤကျင့်ဝတ်တွေကျင့်ရတယ်။အခုသင်္ကန်းကိုဒီလိုဝတ်ရမယ်။ဒီလိုပဲဝတ်ရတယ်ဆိုတာဝတ်ချင်တာလေးဝတ်လို့မဖြစ်ဘူး။လှအောင်လုပ်လို့မဖြစ်ဘူး။ကိုရင်ဆိုတော့ဒီလိုအိန္ဒိယထိုင်းနေရတယ်ထိုင်းနေရတယ်မခေါ်ရဘူးမကမြင်ရဘူးအချင်းမဆိုရဘူးထိုင်းမသိရဘူးဒီလိုအားဖြင့်အများကြီးထုတ်ချင်မှုလည်းသူ့မှာကြည့်အဲ့ဒါအဲ့ဒီလိုသီလတွေကျင့်နေတဲ့ဖြင့်ကာယကံမြတ်ဝေစီကံမြတ်ကျူးလွန်မဲ့လောဘဒေါသအကြမ်းစားတွေသူတို့မဖြစ်ဘူးဒါသုပ္ပတိပါဏကုံနဲ့ပြည်စုံတာတဲ့အဲများများကြည့်ရင်များများပြည်စုံတယ်အဲသုပ္ပတိပါဏလောဘဒေါသမောဟကိညာံကောင်းမွန်စွာအကျင့်ကြံတော်မူတတ်ပါပေသည်တဲ့သံဃာတော်ဟောကိုရင်လေးတွေလည်းကျင့်ရတယ်ယဟန်တွေလည်းကျင့်ရတယ်သီလနဲ့တိုးတက်ပြီးသမာဓိပညာတွေဟောတရားတွေအားထုတ်ရတယ်နတ်ကောင်းပါလေတရားအားထုတ်ခုလေးလေးကိုယ်တိုင်အားထုတ်မှုမှပိုသိတာလောဘဒေါသမောဟကင်းတာကဒေသကိုကင်းတာတရားရှုမှတ်နေမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့ထိတိုင်းကိုယ်တိုင်စားတိုင်းလှုပ်ရှားတိုင်းစိတ်ကူးစဉ်းစားကြံတိုင်းအကုန်လုံးရှောက်မှတယ်ဘယ်ကလာပြီးလောဘဖြစ်ခွင့်ရလိမ့်မှာတော့မသိနိုင်ဘူးဘာနဲ့တမှုလောဘဖြစ်ခွင့်ကိုမရဘူးသိသောသိပြမှုဒေါသမဖြစ်နိုင်ဘူးဖြစ်ပြန်လဲသူမှတ်ပြီးပယ်ရရတယ်လားကိုတို့ကြာကြာမဖြစ်ရဘူးနာကောင်းပါတယ်သူကအဲဒီတော့ကိလေသာကင်းတဲ့အကျင့်တွေကိုမြတ်စွာဘုရားဤသောတန်ခါတော့ကျင့်တော်မူပါပေသည်ဒီကုံသိပြီးတော့ယုံကြည်တာသရာသူရကိုဒီနေ့ဒကာကြီးဖခင်မှုပြုပြီးတော့ဒီနေ့ရှင်ဒကာယဟန်ဒကာရှင်မယဟန်မအလူဒကာအူမတွေတန်ခါတော်တွေကိုဆွံ့ကျွေးရတယ်အဲ့ဒါဒီသုပ္ပတိပါဏစာကြီးတော်ဂုံနဲ့ပြည့်စုံတဲ့သံဃာတော်အလုံးကိုယုံကြည်သောအားဖြင့်ကြည်ညိုသောအားဖြင့်ဆူရတာပဲသုပ္ပတိပါဏောလောဘဒေါသမောဟကင်းကြောင့်ကောင်းမွန်စွာကျင့်တော်မူရပါပေသည်အဲ့ဒီလိုကျင့်တော်မူသောသံဃာတော်တွေကြည်ညိုသောအားဖြင့်မောမြတ်သောဆန့်ခဲပွဲစဉ်တွေထူထမ်းပါသည်ဒီလိုအောင်ပြုပြီးဆူရတာပဲအနကောင်းပါလေအဲ့ဒါအဲ့ဒီဂုံလေးတွေသိပြီးယုံကြည်တဲ့တရားတရားလေးတွေလည်းဒီဆရာသမားတွေအသင်ပြီးတော့သူရပါလိမ့်မယ်ဒီတော့ကံကံရိုးရိုးရင်းတရားတရားရေးကြည့်ပါလေသရတရားလက်နဲ့တူတဲ့လက်ရှိတဲ့ပုဂ္ဂိုလ်လက်ကောင်းတဲ့ပုဂ္ဂိုလ်လက်မရှိတဲ့ပုဂ္ဂိုလ်လက်မဆုံးတဲ့ပုဂ္ဂိုလ်နှစ်မျိုးရှိတယ်လက်မဆုံးမတန်တဲ့ပုဂ္ဂိုလ်လက်မရှိတဲ့ပုဂ္ဂိုလ်ဟာလမ်းလျှောက်သွားဖိုးတိုက်ဖိုးတန်ပစ္စည်းတွေ့ပြီမဲ့လည်းကောက်မြူနိုင်ဘူးပန်းလေးတွေ့အောင်တော့သူမကူးနိုင်ဘူးကောင်းမှလာပြီသားပဲဘာလို့သူကလက်ကျိုးနေလို့လက်မဆုံးလို့လက်ကောင်းတဲ့ပုဂ္ဂိုလ်ဆုံးတန်တဲ့ပုဂ္ဂိုလ်ကလမ်းလျှောက်သွားဖိုးတန်တွေ့ရင်ဘာပဲရှိကောက်ယူလာနိုင်တယ်အသုံးချမယ့်ဟာလေးတစ်ခုဆိုကောက်ယူလာနိုင်တယ်အဲ့လိုပဲသရာတရားရှိတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရား၏သာသနာ့တွေ့တဲ့အခါကလည်းကုသိုလ်ကောင်းမှုတွေဖြစ်တယ်။သွားရင်လာရင်နေရင်ထိုင်ရင်ဘုရားအကြောင်းပြုတဲ့ကုသိုလ်တွေဖြစ်တယ်။တရားတန်ခါအကြောင်းပြုတဲ့ကုသိုလ်တွေဖြစ်တယ်။ဘာလို့လဲဆိုတော့သရာတရားရှိနေတာ။သရာတရားမရှိတဲ့ပုဂ္ဂိုလ်ကဘုရားမြင်မယ်လို့စေရင်ကြီးမြင်မယ်လို့ပြင်းမာခြင်းပြင်းမာသေးတာအကြကြီးဒုစရ
။ဩဒီစီရီကြီးဒီကရဲမှာပဲကိုယ်တဲ့ကိုယ်တိုင်ဒီစီရီလာပြီးစုပုံထားကြတယ်။ဒါတွေသင်္ဧရာတွေတုံးလိုက်ရင်အများကြီးရမှာစသည်ဖြင့်ဒီလိုပြင်းမာတာတွေလည်းရှိတာပဲ။ဒါတရားမရှိတဲ့ပုဂ္ဂိုလ်တွေ။ဒါတရားရှိတဲ့ပုဂ္ဂိုလ်တွေအဲဒီစီရီကြီးမြင်နေရလို့ရှိရင်မြတ်စွာဘုရားအရဟံသာကြီးတို့ကိုးပါးသောဂုဏ်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဤအဲဓာတ်တော်တွေရုပ်ပွားတော်တွေတရားတော်တွေကိန်းဝါရဖြစ်တဲ့စီတော်ကြီးပဲလို့အာယုံပြုပြီးစိတ်ကြည်ညိုခြင်းရှိရကုသိုလ်ဖြစ်တော့သွားရင်လည်းကုသိုလ်ဖြစ်ရေးကြည့်ပါလေအဲ့ဒါလက်ကောင်းတဲ့ပုဂ္ဂိုလ်ဟာသွားရင်လည်းသုံးကြတဲ့ပစ္စည်းကောက်ယူထားနိုင်တယ်တူပါလေအဲ့ဒီသရတရားဒါသရဏပဲယောက်ျောင်းတရားပဲဒီသရတရားနဲ့ပြည့်စုံမှာကုသိုလ်ကောင်းမှုတွေဖြစ်ပြီးတော့တရားဥတရားမြတ်တွေဖြစ်အောင်ရောက်တာအခုသင်ပြုခြင်းပပိစမင်္ဂလာကံနဲ့ပြုတယ်ဆိုတာဒီသရာတရားရှိလို့လုပ်တာသရာတရားမရှိတဲ့ပုဂ္ဂိုလ်တွေကဘယ်လုပ်နိုင်မှာတော့မလုပ်ဘူးသရာတရားရှိတဲ့ပုဂ္ဂိုလ်တွေအခုမိမိတို့ပစ္စည်းတွေလည်းအကုန်ကန်းသာသမီးတွေလည်းပဲအဲရှင်သာမဏေဖြစ်ပြီးတော့ရှင်သာမဏေဖြစ်နေရှင်ရအောင်လို့သာသနာပြုပေးတာသရာတရားရင်းကအဲဒီတော့ဒီသရာတရားအရေးကြီးပါပဲအဲမဒါတတိဆိုတာအမှားရတဲ့တတိတရားကုံတရားကုံသံဃာကုံအမှားရတာကုသိုလ်ကောင်းမှုပြုလို့ရတတိရတာတတိတရားပဲနောက်ပြီးတော့တရားထုတ်တဲ့အခါအမှတ်နေတဲ့တတိကတော့သူပြောကြမလို့တတိတရားသရတိဟိရိဝတ္တပါတဲ့ချက်ချင်းကြောက်ချင်းမကောင်းမှုအကုသိုလ်တွေမပြုရဲပါလေဟိရိဝတ္တပါခေါ်တယ်သရတိဟိရိဝတ္တပါဘာဟုသစ္စဝိရိယပညာအဲအကြမ်းင်းအခုတရားတွေကြားနာရတယ်ကိုရင်လေးတွေဆိုလို့ရှိရင်လည်းဆရာသမားတွေသုံးနေဆုံးပြလာကြားနာဘုဒ္ဓရအများကြီးရတာဝိရိယတဲ့အထုံမှုတို့တရားထုတ်တဲ့အခါဝိရိယလေးတွေနဲ့အထုံအောင်မှာဆရာရှိခိုးတာကစပြီးတော့ဝိရိယနဲ့အားလည်းမပြင်းမပြအထုံအောင်စာလေးပေးလေးရုပ်ဖတ်မပြင်းမပြအထုံအောင်ဝိရိယလေးပွားများပညာအသိလိမ္မာတွေကြည့်ရမကြောက်ဘူးတာတွေကြားပြီးသိမှာပေါ့လေအဲ့တော့သူတော်ကောင်းတရား9ပါးဇန်4ပါးကတော့ဇာဇန်တရားအထုံမှာရှင်းပါအဲ့ကူတရားထုတ်တဲ့အခါတော့ဇန်အခြေလောက်ပဲရမှာပေါ့လေဇန်အခြေဥစ္စာရသမารီမျိုးဒါတော့ရပါတယ်အဲ့ဒီဟာသရဏတရား35ပါးခေါ်တယ်ပြီးအိမ်ဘောဇာရလေးကိုပတ်ကဟောသူတော်ကောင်းတရားခုနှစ်ပါးသဒ္ဓမအဲ9ပါးနဲ့4ပါးနဲ့ပေါင်း10ပါးရှိတယ်ဇာန်က4ပါးတဲ့15ပါးရှိတယ်ဒီအိမ်ဘောဇာသဒ္ဓံပြာမပါသရဏဒါရင်းနဲ့ပြည့်စုံအောင်ကြရင်ဆုံးဆောင်ပါအောင်လို့3ပါးဝိဇ္ဇာ3ပါးဝိဇ္ဇာသုတိအားသိညာညာမျက်စီစေပါဟုကဖြည့်သွင်းကြဝိမစေဣတိဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါသရဏဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါသရဏအဲဒီဝိဇ္ဇာသရဏနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မြတ်တယ်တဲ့အခုရှင်သာမဏေပြုတော့ဝိဇ္ဇာတွေကဝိပဿနာဉာဏ်ပြည့်စုံမယ်သရဏတွေကသရာရင်ခံပြီးတော့သီလစောင့်ကြောက်ရမယ်ဣန္ဒြေတွေစောင့်ကြောက်ရမယ်နုနုကြကြနဲ့တရားအားထုတ်ရမယ်စားတော့တဲ့ခါကာလတွေသုံးဆောင်တဲ့ခါကာလတွေဒီသောကနာနဲ့သင်ခြင်းရမယ်အဲ့ဒါတွေပြည့်စုံပါတယ်နောက်တတိစာရှိသောတရားတွေလည်းထိုက်တရားတွေဆိုသလိုပြည့်စုံသွားပါတယ်အဲ့ဒါဟာမြတ်တာတဲ့လောကထဲမှာမူလကတဲ့ပို့ပြီးတော့မြတ်လာတာပေါ့တောင်ပေါ်များတက်တယ်လို့ပဲတော်မတက်တော့ခြေလမ်းနဲ့ခြေလမ်းနဲ့မြင့်မြင့်သွားတယ်လို့ပဲအဲဒါဒီကိုရင်လေးတွေကကိုရင်ဝတ္တိချင်းကစပြီးတော့စစ်နဲ့စစ်တစ်ခါလေတရားတွေဆရာသမားသူတွေသုံးပါတဲ့အတိုင်းကျင့်ကြံသွားတာဝိသောသရဏနဲ့ပြည့်စုံပြီးတကလားမြတ်သွားတယ်တဲ့ဘာကိုမြတ်သွားဆရာကဝိသောသရဏသံပါနောသောတိသောဒေဝမာနုပေရောခြင်းပုဂ္ဂိုလ်သည်ဝိသောသရဏသံပါနောဝိသောသမောဝိသောခြေပါသရဏ15ပါးနဲ့ပြည့်စုံ၏ဟောတော်ဝိဇ္ဇာသရဏနဲ့ပြည့်စုံသောပုဂ္ဂိုလ်သည်ဒေဝမာနုသည်နတ်နှင့်တကွာသောလူအပေါင်းလောကထဲ၌သေထောအထုသဖြင့်ရှင်မောဟမြတ်လာပါပေတော့၏ရှင်မောဟလာအဲဒီလိုရှင်မောဟနဲ့မြတ်တဲ့ရှင်မျိုးကြောင့်မိမိတို့ပါမြေဖြစ်တဲ့ပုဂ္ဂိုလ်တွေတို့ဒီနေ့ရှင်သာမဏေဖြစ်တဲ့ရှင်မြတ်ပါပါပေသည်လို့အာရုံပြုဝမ်းမြောက်ဝမ်းသာလည်းဖြေရမယ်အဲဒီမြတ်ကြောင်းဖြစ်တဲ့ဝိဇ္ဇာညာနေလည်းခုတရားနာ၍ကြားသွင်းတော့ရတာပေါ့သရဏသူသာတွေလည်းပဲသရတရားစသည်တွေပွားသွင်းတော့ကိုပွားလို့ဝိဇ္ဇာသရဏတို့လည်းပဲထိုက်ပြရလို့သာပြည်စုံသွားပြီအာပြုရမယ်သရတရားရင်ခံပြီးတော့ပါဝိဇ္ဇာမင်္ဂလာပူဇော်သောအခြင်းဆွမ်းလှူခြင်းလင်္ကာစသည်တို့လူသားညာစသည်ဒါနကုသိုလ်တွေပွားတာလည်းပဲသူကသရဏကြီးရဲ့မိမိတို့လိုရှိအောင်ရောက်ဖို့ရတယ်
လူချမ်းသာနာချမ်းသာတွေနဲ့ပြည့်စုံမှုရာတွေသူခီးစိတ်တွေခီးသွားတဲ့ခါကာလမှာ300ခီးစိတ်ပြေးနိုင်လို့ရှိရင်ယထာနဲ့လည်းသွားနိုင်တယ်ဇေမောနဲ့လည်းသွားနိုင်တယ်မောရကနဲ့လည်းသွားနိုင်တယ်လေညာနဲ့လည်းသွားနိုင်တယ်ဘိုလ်လူကြီးရထာနာလိုလည်းကူနဲ့ချမ်းသာနဲ့ရောက်တော့အဲ့ဒါလိုပဲအခုသရတရားရင်ခံပြီးတော့ဒါနကုသိုလ်တွေပြုတာဟိုကသရဏတရားတွေကအဲ့ဒီကသရဏတရားတွေဇိတ်တွေပဲဒါတွေလိုကြည့်ရဖို့လူချမ်းသာတွေလူဘွားတွေတော့ဆက်ကဆက်ကဖြစ်သွားနိုင်တယ်။နာပြည်လောကတွေမှာရောက်ပြီးနာချမ်းသာတွေလည်းဆက်ကဆက်ကရပြီးသွားနိုင်တယ်။အဲလိုရှိရင်ဆင်းရဲကသိင်းင်းနဲ့နိဗ္ဗာန်လည်းရောက်နိုင်တယ်တဲ့ဒီထဲမှာနိဗ္ဗာန်ရောက်တာတော့အကောင်းဆုံးပဲ။လူချမ်းသာနာချမ်းသာဆိုတာကခဏလေးဘုံကုံသွားတယ်ဘာမှမဟုတ်ဘူးသူက။ကျွေရွရွလေးတော်တာတော့ကြာကြည့်လာလို့ချင်းဘာမှနေရာမကျဘူး။သိကြည့်လေးလေးနေရာမကျလေးလေးပဲလူရအောင်ကြတော့မဝင်ဘူးပဲတော်တော်နေရာမကျတဲ့ဥစ္စာပါ။အဲ့ဒါကြောင့်လူချမ်းသာတွေဆိုတာဒါစီတိရံသာမဟုတ်ဘူးတခဏလေးပဲနာချမ်းသာတွေလည်းထို့အတူပဲတခဏပဲကောင်းတာကတော့ဆင်းရဲခါတဲ့ကြီးနဲ့နိဗ္ဗာန်အကောင်းဆုံးပဲအဲ့ဒီနိဗ္ဗာန်အာရုံပြုပြီးတော့အဲ့ဒီကုသိုလ်ကောင်းမှုတွေပြုကြတယ်အဲ့ဒီနိဗ္ဗာန်ရောက်ဖို့ရပဲညီလေးကုတောင်းရမှာလားအာရုံပြုအောင်တော့သံဃာလေးတွေကိုယူပြီးတော့တရားသိမ်းတော့သုတုခဝတ္တနိဗ္ဗာန်နံသမ္မာသံဗုဒ္ဓရေတိတံအဘောကံဝိရဇံခေမယထာဒုက္ခနိရောဇတိဒီကသာနာပုဂ္ဂိုလ်ရေဘလသမဘောနဲ့နိဗ္ဗာန်အောင်ပြုပြီးတော့နေရာကဖလာတဲ့ခံနိဗ္ဗာန်ချမ်းသာအကောင်းဆုံးလို့ဘာနဲ့တူတယ်ဆိုသိဉ္ဉာရမှအင်းမြတဲ့ရမှနေပြီးတော့ထွက်လာတဲ့ကသူဉာဏ်ဉာဏ်နဲ့ကူကူလောင်လောင်နဲ့ရရောက်လာတဲ့ခါခုနကနေခဲ့တဲ့နေရာလေးသိကောင်းတာပဲလို့အောက်မေ့တယ်လို့ပဲနိဗ္ဗာန်အာရုံပြုပြီးဖလားသမဘောဝင်စားနေတဲ့ခါပဲအာယုန်တွေမှမဝင်ဘူးလောကအာယုန်တွေဘာမှမဝင်ဘူးမြင်တဲ့အာယုန်ကြားတဲ့အာယုန်နားတဲ့အာယုန်စားတဲ့အာယုန်ဒုတိတဲ့အာယုန်သိကုသနာကြံနေတဲ့အာယုန်တွေဘာမှမဝင်ဘူးသူကသင်္ခါရတွေချုပ်ငြိမ့်နေတဲ့နိဗ္ဗာန်တွေကိုရအာယုန်ထင်းနေအဲဒီကနေပြီးထလာတဲ့ခါကျတော့သူဉာဏ်နဲ့ရောက်လာတယ်လို့အပူနဲ့ရောက်လာတယ်လို့ကိုအဲဒါကြောင့်နိဗ္ဗာန်ဟာကောင်းပါပြီလေလို့ဥဒန်းကျူးတာသုတုခဝတ္တနိဗ္ဗာန်နံသမ္မာသံဗုဒ္ဓတေသိတံအဘောကံဝိရဇံခေမယထာဒုက္ခနိရောဇတိယထခြင်းနိဗ္ဗာန်ရ၌ဒုက္ခဆင်းရဲဟူသည်မြတ်နိရောဇတိဆိုရင်းလျက်ရှိ၏ဆင်းရဲဆင်းရဲဤကိုယ်ဆင်းရဲစိတ်ဆင်းရဲခြင်းယုံမိပြီးတော့ဖြစ်တဲ့ဆင်းရဲနာမည်ပြီးတော့ဆင်းရဲဖြစ်တဲ့ဆင်းရဲကိုယ်အကြောင်းပြုပြီးတော့ဖြစ်တဲ့ဆင်းရဲသူများအကြောင်းပြုပြီးတော့ဖြစ်တဲ့ဆင်းရဲလောကမှာဆင်းရဲတွေအများကြီးရှိတယ်အဲ့ဒီဆင်းရဲတွေကနိဗ္ဗာန်မှာဘာမှမရှိဘူးအကုန်လုံးငြိမ်းတယ်ယထာချင်းနိဗ္ဗာန်ရနေဒုက္ခဆင်းရဲဝေဒနာနေလို့စိတ်ချုံရင်းလည်းရှိအသောကံဆိုရင်ဉာဏ်လည်းမရှိတော့ဝါဆိုရင်ဇာအကြောင်းလည်းမရှိတော့နိဗ္ဗာန်မှာဆိုရင်ဇာပူပန်ကြံရှိဘူးလောကမှာလည်းဆိုရင်ဇာပူပန်ကြရမြားအသောကံဆိုရင်ဉာဏ်လည်းမရှိတော့ဝါဆိုရင်ဇာအကြောင်းလည်းမရှိတော့ခေမဘေးအခသိင်းတို့ဤဉာဏ်ဖြစ်သောဝိရဇံအသောကံဝိရဇံဝိရဇံကိလေသာတွေဟူသောမြူလည်းကျင်သောခေမဘေးအခသိင်းတို့ဉာဏ်ဖြစ်သောလောကမှာလည်းဘေးရန်နေအန္တရာယ်ပေါ်တယ်အဲ့ဒီနိဗ္ဗာန်မှာဘာမှဘေးအန္တရာယ်မရှိဘူးကိုယ်အတွက်သူများအတွက်ဘာမှဘေးအန္တရာယ်မရှိဘူးခေမဘေးအခသိင်းတို့ညင်ရဖြစ်သောသမ္မာသမ္ဗုဒ္ဓရေသီတာမြတ်စွာဘုရားသည်ဟောကြားတော်မူသောဒါနိဗ္ဗာန်သို့နိဗ္ဗာန်ရသည်သူသူခံဝတ္တဩအလွန်မင်းသမ္မာဘာဝိသွားရကရဟန္တာပုဂ္ဂိုလ်များဥဒံကျူးထားတဲ့အကောင်းဆုံးမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုသရဏအားဖြင့်ဒီပဲဆုတောင်းကြရမယ်လို့ပြောကြကြောင်းယနေ့အဖို့မိမိတို့သာမည်ဖြစ်သောပုဂ္ဂိုလ်တို့ကိုမြင့်မြတ်သောစင်္သာမဏေဖြစ်ဖြင့်သာသနာတော်သို့ကင်းချီးမြှင့်ပြီးတော့ပပိစ္စမင်္ဂလာပြုရတဲ့ကုသိုလ်တို့ပပိစ္စမင်္ဂလာအကြောင်းပြုပြီးတော့သံဃာတော်တွေကိုမွန်မြတ်သောဆွမ်းခဲပေါ်နေတဲ့ဆုတောင်းရတဲ့ကုသိုလ်သူပရိသတ်တွေကျွမ်းမွေးရတဲ့ကုသိုလ်သံဃာတော်ရှင်မြတ်တို့အသင်္ဃာသတ်စီတော်သူတို့သူဘဝသူတွေလူသားရတဲ့ကုသိုလ်တရားနာရတဲ့ကုသိုလ်အသတ်စီတော်ဒီကုသိုလ်ပေါင်းကြောင့်ဆင်းရဲခတဲ့ငြိမ်းရာဆိုရင်ကုသွေးခြင်းကုသမြတ်တို့မရှိရာဘေးရန်အန္တရာယ်တွေလုံးဝငြိမ်းရာဘုရားရနာပုဂ္ဂိုလ်များတို့အမြတ်ဆုံးအကောင်းဆုံးဟူချီးကျူးထားတဲ့နိဗ္ဗာန်ချမ်းသာမြတ်ကိုလင်းမြန်စွာရပါစေလို့ရည်ရွယ်ဆုတောင်းကြရမယ်ရည်ရွယ်ဆုတောင်းတဲ့အတိုင်းလေးလင်းမြန်စွာပြည့်စုံကြပါစေ